ဒီကဘောင်းတော်ဘောင်းတော်ကိုဒီကနေ့ညဥစဉ်တို့ဗန္တရားဟောမှလည်းဆိုလို့ရှိရင်မူလပမန္တပါဠိတော်မှာလာရှိတဲ့ပေသဘောင်းတော်ဘောင်းတို့အားလုံးကလေးတွေကစပြီးတော့ဇာဝနာဝရှိပြီးသားဖြစ်တဲ့အောင်ခြင်းရှိပါရဲ့မှာဒုက္ခဗြဟ္မာကြီးကိုမြတ်စွာဘုရားဆုံးမတော်မူထားတာရှိတယ်ကြားဘူးတယ်နော်အေးအဲ့မှာဥစဉ်တော်မြတ်စွာဘုရားဗြဟ္မာနိမန္တနိကသုတ်တံလို့နာမည်တက်ပြီးတော့သံဃာယနာတင်ရတဲ့မထေရကြီးကြီးနာမည်တက်ပြီးတော့သံဃာယနာတင်ထားခဲ့တဲ့သုတ်တံတစ်ခုအဲ့ဒီသုတ်တံကိုဥစဉ်တော်ကဘာကြောင့်ဟောခြင်းရတာလဲဆိုတော့ဒီကနေ့တရားဝေဖြစ်လာခြင်းရဲ့အကြောင်းကအမြောင်းတောင်းရမှရှိကြတဲ့ကြည်ရသူကြည်ရသားများအလုံးရဲ့အပေါ်မှာမေတ္တာစေတနာရှိထားပြီးတော့ရေတွင်ရေကံများလူတန်းချင်းကိုအကြောင်းပြုထားတယ်ဟုတ်လားပြီးတော့ကလေးတွေရဲ့ပညာရေးအဆင်ပြေလို့ချမ်းသာတာသင်ကြားနိုင်ဖို့ဆိုတဲ့စေတနာမေတ္တာကရုဏာတွေရှိထားပြီးတော့ပညာရေးဓမ္မအစောဥဒါနာကိုအကြောင်းပြုထားတယ်ဟုတ်လားအဲ့တော့ဒီအလူကိုအကြောင်းပြုထားတယ်အာလုံသောတတ္တဝါတွေချမ်းသာကြပါစေအာလုံကောင်းကောင်းဘုံဘုံအစဉ်ပြေပြေဖြစ်ပါစေလို့မေတ္တာစေတနာကရုဏာတွေရှိထားပြီးတော့တပါးသူတို့ရဲ့ကောင်းကျိုးချမ်းသာကိုမိမိတို့စွမ်းနိုင်တဲ့ဘက်ကနေစေတနာကောင်းတွေရှိထားပြီးတော့ပြုလုပ်ကြတာကိုအကြောင်းပြုထားတာဟုတ်လားမှန်ပါပါအဲ့တော့ဦးဇင်းတို့ဒီမြမနိဗ္ဗာန်တိကတုတ်တန်နေမှာဘဂဝံမြမကြီးရှင်အတိတ်ဘဝကအကြောင်းနေကိုမြတ်စွာဘုရားကပြန်ပြီးတော့ဟောထားတာပါပါတယ်အဲ့ဒီထဲမှာဘဂဝံမြမကြီးဘလို့ကုသိုလ်ကောင်းမှုတွေပြုခဲ့တယ်ဆိုလဲအချက်ကလေးတွေကဒီနေ့လုပ်ကြတဲ့ကောင်းမှုရှင်တို့ရဲ့ကုသိုလ်ကောင်းမှုနဲ့ဆက်ဆိုင်နေတယ်လို့ဦးဇင်းတို့အဲ့လိုသဘောရတဲ့အတွက်ကြောင့်ဒီနေ့ညမြမနိမန်တဏိကသုတ်တံဒါရမကပါဘူးဒီတုတ်တန်ထဲမှာကုသိုလ်ကောင်းမှုများဟာလောကမှာအားကိုးစရာအကောင်းဆုံးဆိုတာလေးကိုအေတာပေါင်းသူတော်ကတို့ဒါအရေးကြီးပါလေနော်လောကမှာကုသိုလ်ကောင်းမှုကလွင်လို့အခြားစစ်မှန်တဲ့အားကိုးရာဆိုတာမရှိပါဘူးဟုတ်လားမှန်ပါဗျာအဲ့လိုပဲအကုသိုလ်ဆိုတဲ့မကောင်းမှုတွေဟာဘဝမှာကြောက်เสียအကောင်းဆုံးအရာတွေပဲလို့နားလည်ဖို့လည်းလိုပါတယ်။အကုသိုလ်ကလည်းလို့ဘဝမှာကြောက်เสียကောင်းတာအများမရှိပါဘူး။ဒီအချက်တွေကိုလည်းပဲဒီတုတ်တန်ထဲမှာဦးဇင်းတို့ပေးတာပေါင်းသူတော်ကောင်းတို့ထင်ရှားစွာတွေ့မြင်ရပါလိမ့်မယ်။ဟုတ်လား?မှန်ပါပါ။ပြီးတော့ဇမားကြီးနဲ့ပတ်သက်တဲ့ဘဟုတုတ္တဘဝနဲ့ပတ်သက်တဲ့အမြင်ဒီနေ့တရားဒေသနာတော်တွေလည်းပဲဒီထဲမှာပါပါတယ်ဟုတ်လားမှန်ပါပါဘူရင်တုတ်တဲ့ညီထဲမှာဇမားကြီးနဲ့အချီအချက်မြတ်စွာဘုရားစကားပြောတာတွေအမတန်ယုံမာတဲ့မနကဝန်ကူလို့မနနဲ့အချီအချက်စကားပြောတာတွေအဲ့ဒီထဲမှာမြတ်စွာဘုရားရဲ့အစွမ်းတော်တွေမြတ်စွာဘုရားရဲ့ဉာဏ်တော်တွေမြတ်စွာဘုရားရဲ့အတိအမြင်တွေအဲ့ဒါတွေကိုတရားတော်မှတို့ဦးရင်တို့တွေလည်းပဲဘောဘဝဆိုတာတကယ်ဆင်းရဲတော့ဒီလိုပါလားလို့အမြဲတမ်းလေးတက်တဲ့အတိဉာဏ်တို့ကိုလည်းပဲရသွားနိုင်နေအဲ့ဒီအတိဉာဏ်တို့နဲ့သိနိုင်တဲ့အတိအမြင်တွေကိုလည်းပဲမြတ်စွာဘုရားဒီထဲမှာထုတ်ဖော်ပြီးတော့ပြောထားတယ်ဟုတ်လားမှန်ပါပါအဲ့ဒါဥစဉ်ကဒီတုတ်တန်ကိုတစ်ခါမှမဟုတ်ဘူးသေးဘူးစိုးရိမ်စီကလေးနည်းနည်းတော့ရှိတယ်အဲ့ဒါပါလဲဆိုတော့ပေးတဲ့ကောင်ကစိတ်ဝင်စားဖို့ဖြစ်အောင်ပြောမှပြောနိုင်ပါမလားဆိုတာလေးပဲဟမ်ဒီမှာကြီးဟမ်နည်းနည်းလေးအာရုံစက်ဖို့လိုတယ်အပေါ်ကအတန်ကလည်းဒီကျွမ်းကျွမ်းနဲ့ဟုတ်လားအဲ့တော့ဦးစင်းကတော့တိုက်ပွဲတစ်ပွဲတွဲနေရတယ်လို့ပဲအောက်ပြေးပြီးတော့ပြောတော့မှာပဲနော်အဲ့ဒီတော့ဒီမှာကြီးတွေကဦးစင်းကိုဝိုင်းပြီးတော့ကူညီရမယ်ဟင်တခါကြီးရဲ့မျက်နှာကဘယ်နှားရောက်နေလဲမသိဘူး။တခါမကြီးရဲ့မျက်နှာကြီးပဲ။ဒါကြောင့်တခါကြီးရဲ့မျက်နှာလိုက်တင်လို့မအောင်မိပါနဲ့နော်။တွေ့တဲ့သူကပဲစီးပြီးတော့ခေါ်လိုက်တာလေဦးစင်းကဟုတ်လား။မှန်ပါပါ။အဲ့တော့တခါမကြီးများကဦးစင်းကိုဘယ်လိုကူညီရမှာလဲဆိုတော့စိတ်ဝင်စားတဲ့အမှုအရာအပြည့်ဝပြပြီးတော့ကူညီရမယ်။ဟုတ်လား။မှန်ပါပါ။အဲ့တော့မှဦးစင်းတို့ပြောရတာရှင်းကအားရှိတာလေ။
အားရှိမှညံလာတဲ့ခိုက်တလောက်ပွင့်လာလေ။ဘာဘုန်းကြီးရှိကပြောနေတာကိုစိတ်မဝင်စားတဲ့အမူအရာနဲ့ပြင်းမှုပြင်းရနဲ့တိတ်ဆိတ်မဝင်လာပါဘူး။ထိုင်ပြီးလက်စားနဲ့မို့လားဆက်ပြီးတော့ထိုင်နေရတာပါဆိုတော့ဆိုင်မျိုးပေါက်နေတယ်ဆိုရင်ဘုန်းကြီးကရှိကပြောရတာဘယ်စိတ်ချမ်းသာမှာလဲ။စိတ်မချမ်းသာနဲ့ပြောနေရလို့ရှိရင်ညံလာကိုပွင့်အောင်မှာပါဗျာ။အခုတော့အဲ့ဒါဒကာကြီးဒီမိုင်မြားဦးဇင်းတရားကောင်းမကောင်းကဦးဇင်းပုံမှန်ကြီးမူတည်တာမဟုတ်ဘူးဒကာကြီးဒကာမကြီးများပုံမှန်လည်းမူတည်နေတာဘုန်းကြီးကသူ့အပြစ်ကိုတို့ပေါ်တွဲချတာလို့အဲ့ဒါလည်းမထင်နဲ့တော့ဒါအမှန်ပြောတာဟုတ်လားဟောပြောခြင်းတစ်ခုကောင်းဖို့ဆိုတာဟောတဲ့လူရောနားထောင်တဲ့လူရောပဝင်းခြင်းအခြေအနေတွေရောအားလုံးရဲ့အပေါ်မှာမူတည်နေတာဟုတ်လားမှန်ပါဗျာတစ်ခုတေပေါ်ညိတယ်လို့လည်းမအောင်မေ့ပါလိမ့်နဲ့ဟုတ်လားအဲ့တော့ဦးဇင်းတရားကောင်းကောင်းလေးနားခြင်းလဲဆိုရင်ဒကာကြီးမိုင်မြန်ကဘယ်လိုကူညီရမှာလဲကြာနှုံးကြည့်စိတ်ဝင်စားတဲ့ပုံစံမပေါ့အောင်တော့နည်းနည်းလေးတော့ဟန်ဆောင်ပြီးတော့ဖမ်းတာဟုတ်လားသုတ္တရဲ့နာမည်ကဇမ္မာနိမန္တဏိကသုတ္တံနဲ့နော်ဒီထဲမှာဦးဇင်းတို့အကြောင်းအရာပေါင်းများစွာပါဝင်ပါလေဟုတ်လားကျွန်တော်ဇာတင်ပြီးတော့နာယူကြီးညိုချမ်းရအောင်ကိုနာယီတောင်မတ်တင်ပါပြီဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အင်းကြံကြည်လင်တော်မူတဲ့မဟာကရုဏာကိုဤစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့တပည့်ညုတဉဏ်ဒီဟုသောပညာကိုသောမဟာကရုဏာကိုပညာကိုနှပေါင်းစုံလို့ပြင်ပြည့်ုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတည်မြတ်လို့ရှိခိုးပူဇော်ကြအောင်လို့အလုံးစုံအုပ်ကလေးကြီးချီးမြှောက်ကရုဏာတိတလဟရယပညာပေဇောတာဝိဟတမောဟဓမ္မံသန္တမရလောကကရုဏိသူကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်ဤမြသောစိနှလုံးလေးရှိတော်မူအဘိဓာတော်ပညာပေဇောတဝိဟတမောဟဓမ္မံရဟတမေတိဟူသောအရာဝလင်းဖြင့်ဝိဇာတိဟူသောမိုက်မောင်းကိုဖေခွာတော်မူဤဓာတော်တဏ္ဍရမရလောကကရုလူနှင့်မြမသတ္တဝါတန်တာတို့၏ကြောင့်ဒီတန်တို့အလီကတူပြုအပ်သောတဇူရီသောဆရာတခင်လည်းဖြစ်တော်မူအာဝိဒသောဂဏီဝိမုဒ္ဒံဒီဝမနုဿာနိရယာနေပိဒတလိသာလာယာရှိမာတံသောဂတိရူမာရီအထူးသဖြင့်ကင်းလွတ်တော်မူပြီးသာသောသူကတံသတ္တဝါတို့အားကျွံပြကြောင်းဟုမှန်သောစကားကောင်းကိုသာမြတ်စွာဘုရားပူဝါဝိဒါသောဘုရားသစ္စာမီးယဘုရားမြတ်ကိုလက်ပေါ်တင်တာပရမညာကဲ့သို့ပြတ်သားတင်နေပြီမြင်ပြီတပ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမြန်တရားဟောပုဂ္ဂိုလ်တရားသာပုဂ္ဂိုလ်ခေါ်ဆိုပိညာပရမမမှုယုံနာတဲ့ဘုရားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝေနိဝနာမကံဝေစီမနုခြေဝေသုံးဤတော်ရပနာမဖြင့်တုံကွန်ယူကျူလက်ဆောင်မောကရှိခိုးဥညုပါဤမြတ်စွာဘုရယံမနိမန္တိကသုတ္တံဒီသုတ္တံကိုဦးဇင်းတို့ယေဇဝဘုရားရှင်ကိုရမေကြီးသာဝတိပီမောဇေတဝံအကြောင်းတော်မှာတည်င်းသုံးတော်မူခြင်းခါကာလတုန်းကဟောကြားတော်မူခဲ့တယ်။ဒီလိုဒီကိုဟောတာလေဆိုတော့ယဟန်တော်ဒီကိုဟောပြယဟန်တော်ဒီကမြတ်စွာဘုရားရဲ့ရှေ့မှာစူဝေးပြီးတော့ယူယူတီတီတရားနာယူနေကြတဲ့အချိန်မှာမြတ်စွာဘုရားဟောကြားတော်မူခဲ့တယ်။ယားတို့အခါတစ်ပါးအဘယရှင်ကိုယ်တော်မြတ်ဥပဋ္ဌာမြို့သူဘကတောအုပ်ကြီးထဲမှာအင်မတန်ကြီးမားတဲ့အင်းရင်းမင်းကြီးတွင်ရဲ့ခြေရင်းမှာငါဘုရားတပါးတဲ့တရားသုံးပြီးတော့နေတော်မူတယ်။အချိန်တုန်းကဖြစ်ပျက်ခဲ့တာကိုပြန်ပြီးတော့ပြောပြတာ။ဟုတ်လားမြတ်စွာဘုရားရဲ့ရှေ့မှာဘုသူတွေရှိနေတယ်ရှင်ဟန်တော်တွေရှိနေတယ်စိတ္တတို့တဲ့
အခါရဘငါဘုရားရှင်ကိုတော်မြတ်ကြီးဥက္ကဋ္ဌမျိုးသူဘကတော်အုပ်ကြီးထဲမှာအင်မတန်ကြီးမားတဲ့သင်ရင်းပင်ကြီးရဲ့ခြေရင်းမှာတဘာတဲ့သတင်းသုံးပြီးတော့နေနေတာအဲ့ဒီလိုနေနေတဲ့အချိန်မှာဘာဖြစ်တော့ဆိုတော့ပထမဇာမီရပြီးတော့ဗြဟ္မာဖြစ်နေတဲ့ဦးဇင်းတို့မဟာဗြဟ္မာကြီးနာမည်ကဘကအဲ့ဒီဘကဗြဟ္မာကြီးကအယူဆတွေလွဲတာဘယ်လိုအယူဆတွေလွဲတာလဲဆိုတော့ဗြဟ္မာကြီးမှရောက်နေတာကြာလာပြီအဲ့ဒီဗြဟ္မာကြီးမရောက်ခင်တုန်းကလည်းပဲအဲ့ဒီဗြဟ္မာတဲ့ပုံမူပြီးတော့တတန်းရှည်တဲ့အချက်အချက်ဗြဟ္မာကြီးကနေသူကဆင်းလာတာအဲ့ဒီလိုတတန်းတွေကရှင်လာပြီချမ်းချမ်းသာသာနေလာတာလည်းကြာလာပြီဆိုတော့အဲ့ဒီမဟာမြမကြီးဖြစ်ပြီးတော့အစာဘင်းတုန်းကတော့ငါဘေဘဝကလာတာလို့သူသိသေးတယ်အဲ့ဒီလိုနဲ့ကြာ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 လာတော့ဘေဘဝကလာတာလို့လည်းသူမသိတော့မေ့တော့တာဟုတ်လားသူရဲ့ပဋိသင်တွေကိုလည်းသူမမှတ်မိတော့ဘူးအဲ့ဒီလိုမေ့သွားတော့သူကဘလုံးယူဆတွေပါလဲဆိုတော့ဟုတ်ဒီအခုငါနေတဲ့မြမဘုံဒီခိုင်မြဲတဲ့နေရာတည်မြဲတဲ့နေရာငါဆိုတဲ့ဒီငါဟာလည်းပဲဘယ်တော့မှမပြည့်စည်တော့မဲ့အရာမြဲတယ်ဆိုတဲ့အယူအဆကြီးသူ့မှာဆွဲသွားတာဟုတ်လားမှန်ပါဗျာကျန်တဲ့တတ္တဝါတွေကိုငါဖန်ဆင်းထားတာကျန်တဲ့တတ္တဝါတွေကိုသူဖန်ဆင်းထားတာတဲ့ဗျာအဲ့ဒီတော့ငါရဲ့ဟောဒီမြမဘုံကလွဲလို့တခြားလွတ်မြောက်ရာနေရာဆိုတာမရှိဘူးဒါမှအမောမြတ်ဆုံးသောနေရာလွတ်မြောက်ရာနေရာအကောင်းဆုံးနေရာပဲလို့အဲ့လိုအယူဆမှာတကယ်ကတော့သူ့ထက်အများကြီးအသက်ရှိတဲ့ဗြဟ္မာတွေရှိတယ်အဲ့ဒါသူမသိနော်ပြီးတော့မေညာပုံညာနဲ့အာယုပြုရတဲ့မိမဆိုတာရှိတယ်အဲ့ဒါကိုသူမသိဘူးမသိတော့သူ့ဘဝသူ့အဖြစ်ကိုပဲလောကကြီးရဲ့လုံးမြောက်ရာလို့သူကခြင်းတာဟုတ်လားမှန်ပါဗျာအဲ့လိုခြင်းပြီးတော့ငါဒီခိုင်မြဲတယ်ကျန်တာတွေဟာငါဖန်ဆင်းထားတာငါဖန်တီးထားတာအဲ့လိုအင်မတန်အားကောင်းတဲ့လွဲမှားတဲ့အယူဆကြီးဖြစ်နေတယ်တဲ့အဲ့ဒါကိုမြတ်စွာဘုရားကအင်းချင်းမင်းချင်းရင်းမှာတည်င်းသွင်းရင်းနဲ့အဲ့ဒီမြမာကြီးကိုအကြောင်းပြုပြီးတော့မြမာပေါင်းများစွာကိုတရားဟောပြီးတော့အကျွတ်တရားရမှာကိုမြင်တော်မူလို့မြတ်စွာဘုရားကကွေးတော်လက်ကိုဆန့်လိုက်တယ်လို့ဆန့်တော်လက်ကိုကွေးလိုက်တယ်လို့အလုံးမြင်များစွာဖြင့်ဓမ္မပြည်ကိုမြတ်စွာဘုရားရောက်သွားတယ်။ဒီနေ့ရှင်းဝင်သားရလားစိတ်မဝင်စားလို့တရားမကောင်းရင်တော့ဓမ္မကြီးတို့အပြစ်မကင်းဘူးနော်ဟုတ်လားအေးမြတ်စွာဘုရားအခုဘယ်ရောက်သွားပြီလဲဓမ္မပြည်ကိုရောက်သွားပြီအဲ့ဒီသုဘကတော်ဦးထဲကနေကွေးပြီးတော့ဓမ္မပြည်ကိုရောက်သွားတယ်ရောက်သွားတော့ဓမ္မကြီးကမြတ်စွာဘုရားကိုခီးဥကျိုးဆိုလေ။ဩယဟောရမကြွပါ။အရှင်ဟာအင်မတန်အင်မတန်ထင်ရှားကြောကြားတဲ့ပုဂ္ဂိုလ်။ကျွန်ုပ်တို့ရဲ့ဓမ္မပြည်ကိုအချိန်ကြာမြတ်စွာမှပဲလာတော့တယ်။အဲ့ဒါလို့သူကမြတ်စွာဘုရားကိုနေရာနဲ့ဖိတ်မှန်ပြီးတော့မြတ်စွာဘုရားကိုခီးဥကျိုးဆိုလေ။အဲ့ဒီမှာခီးရောက်မဆိုင်ပဲမြတ်စွာဘုရားကိုသူကသူ့ရဲ့အယူအဆကိုတန်းပြီးတော့ပြောတာ။ယဟောရမတကယ်စင်စစ်အခုငာရနေတဲ့ဒီခန္ဓာငာရနေတဲ့ဒီဘဝမှာခိုင်မြဲတဲ့ဘဝမွေးခြင်းအိုခြင်းနာခြင်းသိခြင်းရွေသျောခြင်းမရှိတဲ့ဘဝဒီဟာဒီပင်နဲ့လောကကြီးရဲ့လွတ်မြောက်ရာဒါဒီပင်နဲ့အထွတ်အထိပ်တရားဒါကလွဲလို့တခြားလွတ်မြောက်ရာဆိုတာလောကမှာမရှိဘူးလို့သူ့ရဲ့အယူအဆကိုအဲ့ဒါလိုအကျဉ်းမြင်ကလေးနော်တရားကြီးမိုင်းပြန်အဲ့ဒီလိုမြတ်စွာဘုရားကိုသူကတင်ပြအဲ့ဒီလိုလည်းမြတ်စွာဘုရားကိုပြောလိုက်ရောမြတ်စွာဘုရားကအချင်းတို့သူ့ကိုပြောသလိုမဟုတ်ဘူးဘေးကမြမာတွေလည်းအများကြီးရှိတယ်နော်သူ့ရဲ့အလုအကျွေးတွေအပေါင်းအဖော်တွေမြမာတွေအများကြီးရှိတယ်အဲ့ဒါတွေကိုမြတ်စွာဘုရားကကြည့်ပြီးတော့အချင်းတို့ဟောဒီဘကမြမာတွေမိုက်မဲလေးဆွားဗါတဲ့လို့မိုက်မဲလေးဆွားမိုက်တယ်ဆိုတာမသိဘူးဆိုတာကိုပြောတာလေမှန်ပါဗျာ။ဟောဒီမြမာဒီမိုက်မဲလေးဆိုတကယ်စင်စစ်မမြင်သောခန္ဓာရှိပါတဲ့ကနေမြင်တယ်လို့ဆိုပြီးဤတဲ့ဒါအစာလေးလို့ရွတ်ပြန်တာဟုတ်လားမှန်ပါဗျာ။မမြင်သောခန္ဓာရှိပါတဲ့ကနေမြင်တယ်လို့သူဆိုနေတာ
မူရင်းဦးရင်းနာရင်းတင်းရင်းသင်္ချာရှိနေပါတဲ့ကလေးဒါရီမရှိဘူးလို့သူကြောင်တောင်းကျင်းနေတာသူချက်မုံမြတ်တဲ့ဓမ္မပြည်ဒီမညံမုံညံတဲ့အာယုံပြုရတဲ့နိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်တွေလုံးမြောက်ရာရှိနေပါလျက်ကင်းနဲ့သူ့ဘဝသူ့အဖြစ်ကိုပဲလုံးမြောက်ရာလို့လွယ်လွယ်မှားမှားပြောနေတာအချင်းတို့ဘကမြမဟာအင်မတန်မိုက်မဲတာပဲဒီတိုင်းမြတ်စွာဘုရားကတော့ပြောင်းပြောတာပဲနော်ဘကမြမဟာဗာလဲတို့အင်မတန်မိုက်မဲတာပဲလို့အဲ့ဒါလို့သူ့ရဲ့အယူအဆကိုလွှမ်းမိုးပြီးတော့ပြောလာအဲ့ဒီလိုပြောတဲ့အချိန်မှာဘာဖြစ်လို့ဆိုတော့မန်နဲ့ရောက်လာတယ်ဒီတိုင်းဘာရောက်လာတယ်မန်နဲ့ရောက်လာပြီးတော့မန္တကအလုံးအကျွေးဇမငေတယောက်ရဲ့ကိုယ်ကိုဝင်ပူးတာအိုးစရာကောင်းတယ်နော်ဇမကြီးတွေကိုသူမပူးနိုင်ဘူးဇမကြီးတွေကတကိုးရှိအဲ့ဒီအလုံးအကျွေးဇမပါဠိပိစအင်မတန်ငေတဲ့ဇမကိုသူကဝင်ပူးတာဝင်ပူးပြီးတော့အဲ့ဒီဇမကပြောတဲ့ပုံစံမျိုးနဲ့မြတ်စွာဘုရားကိုပြောတာအနှောင့်ယှက်ပေးတာပေါ့လေအဲ့ဒါမန္တကဘယ်လိုလုပ်ပြီးတော့မြန်မြန်ဆန်ဆန်ရောက်လာလဲဆိုတော့သူကနတ်ကြီးကနေကြည့်နေတာရဟန်းဘုရားကဘယ်ရောက်နေတော့ဩဥက္ကဋ္ဌမြို့ရဲ့သူဘကတော်ဦးထဲမှာတရင်သုံးနေတကူဟောအခုဇမကြီးကိုရောက်သွားပြီသူသိတယ်နော်သိလို့အဲ့ဒါနောက်ကနေပြီးတော့ဇမကြီးကိုတရားဟောလို့ဇမကြီးအကျွတ်တရားရသွားရင်ခရကြီးရဲ့ဒါကြောင့်ရဟန်းဘုရားကတရားဟောခြင်းနဲ့ဆန္ဒတွေပြည့်စည်သွားအောင်ငါလိုက်ပြီးတော့အနှောင့်ယှက်ပေးမယ်ဆိုပြီးတော့သူကလိုက်လာတာပြည့်တဲ့တရားတော်ဟောမယ်လို့စိတ်မကူးရသေးဘူးအနှောင့်အယှက်ကရောက်လာပြီနော်ဘုကမြမသင်ဟာမိုက်မင်းနေစွာလို့ပြောတာရှိသေးအကျိုးရောက်လာပြီလို့ဘာနဲ့ရောက်လာလဲကျောင်းလာဝင်မှုပြီးတော့ဘာပြောလို့ဆိုတော့ရဟန်းတော်တပါးတဲ့ဒီမဟာမြမကြီးကိုမထီပါနဲ့ဒီမြမကြီးကိုမထီခိုင်းနဲ့ဘုကမြမကိုသင်မရှုံချနဲ့ဒီမြမကြီးဟာအင်မတန်တကူကြီးတယ်လွှမ်းမိုးနိုင်တဲ့သူလောကကြီးကိုသူဖန်တီးထားတာသူဖန်ဆင်းထားတာ။ဘောင်းမင်းကြောင့်တင်ဟာဒီဘကမြမကိုနှိမ့်ရှက်ပြီးတော့ ठी ကပ်ပြီးတော့ပြောနေရတာတော့ဘကမြမဟာအင်မတန်အစွမ်းရှိ။အဲ့ဒီမှာတော့ကအဲ့ဒီလိုဒီဘကမြမကိုချီးမြှောက်ပြီးတော့သူပြောခြင်းရာကိုတန်းပြောတာဗျာ။ဘာပြောလဲဆိုတော့စိတ်ဝင်စားတဲ့အကောင်းနဲ့နည်းနည်းလေးနားဆိုင်ချောင်းကြည့်။ဟောဒီပထဝီဓာတ်အစရှိတဲ့နတ်ဒီမြမာဒီဒီလောကကြီးဒီသင်္ခါရတရားတွေကိုဆိုရပါစို့နော်အေးဒီတရားတွေကိုအနိစ္စပဲမမြင်ဘူးဝင်ဒုက္ခပဲဆင်းရဲတယ်အတ္တပဲအနိစ္စကမရှိဘူးလို့ဒီတရားတွေကိုတင့်မကဲ့ရဲ့မရှုံချပါနဲ့လေဟုတ်ပြောတယ်နော်ဒကာမတို့ဦးဇင်းတို့ညာထဲမှာရှိထားတယ်သိထားတယ်လေဒီခန္ဓာဟာတကယ်ဆင်းရဲအနိစ္စမမြင်ဘူးလို့သိတယ်မဟုတ်လားဒီခန္ဓာကိုဟာတကယ်ဆင်းရဲသူဖြစ်ခြင်းနဲ့အကြောင်းအားလျော်စွာဖြစ်စေရအကြောင်းရှိသည့်အားလျော်စွာဖြစ်နေတာဖြစ်နေတာပြည့်နေတာကိုလည်းတားမရရှိမရတကယ်စင်စစ်ဒုက္ခပဲအနိစ္စကမရှိဘူးပဲလို့တရားဓမ္မတို့ပြည့်လို့သိရနော်အဲ့ဒါကိုသူကဘယ်လိုနာမည်တက်တာတော့ဆိုတော့ဒီပထဝီဓာတ်အစရှိတဲ့ဒီတတ္တဝါတွေဒီနတ်တွေဒီမြမာတွေကိုသင်မကဲ့ရတဲ့မရှုံချနဲ့တဲ့ဘာပြုလို့လဲဆိုတော့တဲ့ရှင်တော်ကနဲ့လိုပဲတဲ့သမဏဗြဟ္မဏအမိခံတဲ့သူတော်ကောင်းတွေဟာဒီပထဝီဓာတ်အစရှိတဲ့နတ်တွေမြမာတွေဒီခန္ဓာတွေကိုကဲ့ရဲ့ရှုံချခဲ့လို့တည်တော့အပင်ကြတယ်တဲ့ပြောခြင်းရာသူ့ပြောနေတာတော့မန္တကသိလားမှန်ပါဗျာခန္ဓာကိုအိစ္ဆဒုက္ခအနတ္တလို့ရှုံချပြီလို့တည်တော့ဘာဖြစ်တယ်အပင်ကြတယ်ဗျာအဲ့လိုပြောပြီးတော့ဗာဆက်ပြောတော့ဆိုတော့နေ့နေ့ရှိကြတဲ့သမဏဗြဟ္မဏဗြဟ္မဏတွေကဒီပထဝီဓာတ်အစရှိတဲ့ဒီယုတ်တရားနဲ့တရားဒီနဲ့တည်းဒီမြမာလေးကိုအနိစ္စဒုက္ခအနတ္တလို့မရှုံချဘဲနဲ့ကောင်းနေဒီတရားတွေကအကောင်းနေမုံမြင့်တဲ့တရားတွေလို့ချီးမွမ်းခဲ့လို့အဲ့ဒီသမဏဗြမဏတွေသိတော့ဇမမီကိုရောက်တယ်ဟုတ်လောကကြီးကိုအကောင်းလို့ပြောခိုင်းတာနော်တကယ်စင်စစ်ကလောကကြီးကအကောင်းလားမကောင်းဘူးလောကကြီးမှာဘယ်လိုမှငြင်းလို့မရတဲ့အင်မတန်ထင်ရှားတဲ့ပြည့်ချက်ကြီးသုံးချက်ရှိ
ဒီခန္ဓာကိုယ်ပဲလောကကြီးလို့ခေါ်တာနော်လောကကြီးဆိုလို့ပဝင်းချင်းကြီးကိုမျက်စိနဲ့မမြင်နိုင်တဲ့သိတာလောကဆိုတာဒီခန္ဓာကိုယ်ဟာလောကတစ်ခုပဲနော်လောကတို့ပြောလိုက်တော့လူတွေကကဘာပြင်းပြင်းကြီးကိုနှက်ပြီးတော့မြင်မှာဆိုရအဲ့တော့ဒီခန္ဓာဒီဟူသောလောကကြီးဘလို့မှမငင်းနိုင်တဲ့ပြည့်ချက်ကြီးပဲတစ်ချက်ရှိတယ်။သုံးချက်ရှိတယ်ဒီလူလေးရိုးနေအောင်ပြပြသား။ဘာများလဲ။အနေစာဒုက္ခအတ္တတ။နော်။ဘလို့ကောင်းပါလေပြောပြောထိထားလို့မရဘူးတစ်ပြေးပြေးနဲ့ပြည့်စုံသွား။ဟုတ်လား။အဲ့တော့ကောင်းနေလို့ထင်တာဒီတကယ်စင်စစ်ကတော့အမြင်မှားလေ။အမြင်မှားပါ။နော်တကယ်စင်စစ်ကပြည့်စုံသွားလား။နော်ရှင်ရည်နေတာကိုဖြစ်ချင်တာတွေဘာမှဝင်ဆွက်လို့မရဘဲနဲ့ဖြစ်เสียအကြောင်းရှိသည့်အားဖြင့်ဆိုတာဖြစ်နေတာမှန်ပါပါကိုဖြစ်ချင်တာနဲ့ဖြစ်เสียအကြောင်းနဲ့ kait သွားတယ်ဆိုရင်တော့ကိုဖြစ်ချင်တာတွေဖြစ်တယ်လို့ပြောလို့ရမှာပေါ့လေမှန်ပါပါအဲ့ဒါလည်းကိုကဖြစ်ချင်လို့ဖြစ်တာလားဖြစ်เสียအကြောင်းရှိလို့ဖြစ်တာလားမှန်ပါပါဖြစ်เสียအကြောင်းရှိလို့ဖြစ်တယ်အဲ့ဒါလို့လောကကြီးမှာဒိဋ္ဌိဒုက္ခအနတ္တလို့ပြည့်ချက်ကြီးသုံးချက်ရှိလို့သူတော်ကောင်းကြီးတွေကအမှန်မြင်ပြီးတော့ဘဝဆိုတာလောကဆိုတာအကောင်းတစ်ခုမှမရှိဘူးလို့ဘဝကိုပယ်ပယ်နေနေရှုံချနေကြည့်ရတာသူတော်ကောင်းရဲ့နန်းစင်မှန်ပါပါဗျာနော်အဲ့ဒါကိုမာနကရည်ပဲပြီးတော့ပြောနေတာအဓိကချက်ကမှသွားပြီးတော့နှောင့်ယှက်နေတာနော်ငကကြီးမိုင်းမြာပေါ်ပေါ်တန်တာမဟုတ်ဘူးသိလားမှန်ပါပါအေးဘဝကိုကြည့်ရရှုံချတဲ့ပုဂ္ဂိုလ်တွေတည်တော့အပင်ရောက်နေတဲ့ဘဝကိုချီးမွမ်းတဲ့ပုဂ္ဂိုလ်တွေတည်တော့ပြမဖြစ်နေတဲ့ဒါပစုအယူဆနဲ့မာနမာနရဲ့အယူဆဒါကြောင့်မြမကြီးကိုမထီပါနဲ့ဘကမြမဟာတိတ်အစွမ်းကြီးတယ်မြမကိုထီပါလို့ရှိရင်သင်ဒုက္ခရောက်နေပြီတဲ့အင်မတန်နဲ့တဲ့ကြောင့်သင်ကိုကြာသွားတဲ့ပုဂ္ဂိုလ်ဟာဘာမှထောက်ရတီးရဆုတ်ရကံရမရှိဘဲနဲ့ဒုက္ခရောက်တယ်လို့ပြောသင်ဒုက္ခရောက်နေပြီတဲ့ချင်းချောက်ချက်တွေတောင်ပါနေတယ်နော်မှန်ပါပါဘုရားအဲ့ဒီလိုမာနကပြောတော့ညဆောင်ဘုရားကအရှင်မနန်းသင်ကိုငါတိရဲ့ညဆောင်ဘုရားကအာဟုယဟန်ဘောဓမတိပဲနဲ့ယံပြောနေတာလို့သင်မထင်နဲ့သင်ကမသိဘူးသင်ဟာလေသင်ရဲ့အလိုကိုဟောဒီဖြမာတွေကစပြီးတော့လိုက်နေရသင်ရဲ့အလိုဒါပေမဲ့ငါကတော့သင်ရဲ့အလိုကိုလိုက်မှာမဟုတ်ဘူးသင်ရဲ့လက်အောက်ကိုငါဘယ်နည်းနဲ့မှမရောက်ဘူးလေငါဟာသင်ရဲ့နေပယ်ကလွတ်မြောက်ပြီတာလို့ယေရှုဘုရားကအဲ့ဒါလိုမန္တကိုပြန်ပြီးတော့ပြောတာဒီနေ့တို့အချင်းချင်းဆိုလိုရင်းလေးတွေကိုပဲပြောသွားမှာနော်အဲ့ဒီလိုမန္တကိုပြောတော့မန္တကလည်းတိတ်သွားရောသူကတော့မြမတရားကိုဝင်ပူပြီးတော့မြမကပြောတဲ့ပုံစံနဲ့ပြောတာကိုအဲ့ဒီလိုမန္တကိုပြန်ပြီးတော့တုံ့ပြန်တော့ဘကမြမကတစ်စက္ကန့်ထလာတယ်ဘယ်နဲ့ပြောတယ်လဲဆိုတော့ယဟန်ဘောဓမာတဲ့ငါကမြင်းလို့မှုမြင်းတယ်လို့ပြောတာပါတဲ့တခေငါရဲ့ခန္ဓာကမြင်းတယ်တဲ့တနာနဲ့တနာနဲ့ကောင်းတယ်နော်ဧတယဘဂဗျမကိုရှုပ်ပြီးတော့အထင်သေးမနေနဲ့သူအကျွတ်တန်းဝင်နေဗျဟုတ်လားဘုရားကဒီလိုပါလို့ပြောလိုက်တော့လက်ခံသွားတယ်ဗျခင်ဗျားတို့တို့ကဘုရားကဒီလိုပါလို့ပြောပြီးတော့အခုချိန်ကြီးလက်မခံနိုင်သေးရတဲ့အများကြီးရှိကျူးပြီးတော့မြမကြီးကိုအထင်သေးမှဆိုလို့ဟုတ်လားဟင်တခါကြီးမိုင်းမြအဲ့ဒီမှာဘဂဗျမအခုအမြင်မရှင်းသေးတော့သူကပြောနေတယ်မြင်လို့မို့မြင်တယ်ပြောတာပါတဲ့တကယ်စင်စစ်ဒါကရွေလျောတဲ့သဘောမရှိဘူးဟောဒီပြန်လာကလွဲလို့တခြားလွတ်မြောက်ရတကယ်မရှိဘူးသင်မရှာနဲ့ပင်မယုံပဲရှိမယ်တဲ့ဇမပြီကလွဲလို့လွတ်မြောက်ရမရှိဘူးတဲ့အဲ့ဒါသင်မရှိတာကိုရှာတဲ့အတွက်ကြောင့်သင်ပင်မရပဲရောက်မယ်တဲ့သူကတကယ်မှမလွတ်မြောက်ဘူးလေတာကသူထင်တာသူဆွတ်ပြောနေတာနော်အေးဒါလေးကိုလည်းပဲသင်္ကန်းသာယူရကိုထင်တိုင်းမှန်တတ်တာမဟုတ်ဘူးဆိုတာလေးမျိုးပေါ့ဟုတ်လားကိုမနဲ့ဇမကြီးကလည်းပဲတော်တူမိနေတာလေအသက်တွေကရှည်လုံးလှပြီဆိုတော့မိနေတော့လားဟုတ်လားအဲ့လိုမိနေတဲ့အတွက်ကြောင့်သူကမသိဘူးမြဲတယ်လို့အဲ့လိုချင်းနေတာအဲ့ဒီမှာမြတ်စွာဘုရားကဘဂဗျမကြီးသင်ဟာလေအင်မတန်မှားယွင်းနေတာပဲသင်ကိုယ်တင်ကမြင်တယ်လို့ထင်နေတာတကယ်စင်စစ်သင်ချက်အသက်ရှည်တဲ့ဇမားတွေအများကြီးရှိသင်ကိုယ်တိုင်တော်မှာဟောဒီဇမားပထမဇမဟာဇမားကြီးမဖြစ်ခင်တုန်းကအာဘဒရဆိုတဲ့ဇမားကြီးကနေလာအာဘဒရဆိုတာပိဋိတွေအင်မတန်အဖြစ်များတဲ့ဇမားပုံတစ်မျိုးပေါ့ဘယ်တော့ဒီသူကအသက်ရှည်တော့ဆိုလို့ရှိရင်
မဟာကတိရှိကလောက်ထိအသက်ရှိနေခုဒီမြမကြီးခုလောလောဆယ်အသက်ရှိနေတာလားတကက်ပဲအသက်ရှိတာမြတ်စွာဘုရားကတိတိကျကျပြောတယ်နော်သင်ဟာတဲ့သင်ကိုသင်သိပြီးတော့အစွမ်းနေကြီးတယ်လို့ထင်နေတာတကယ်စင်စစ်ကတော့သင်ရဲ့တကူအာနာဟာလေဟောဒီစัจ java လားတိုက်ပေါင်းတထောင်ပဲသင်လွန်မိုးနိုင်တာသူတို့မဆိုးဘူးနော်အဲ့ဒီမြမကြီးကဘဝတစ်ခုလုံးကသူကဇန်နေပင်းနေရအောင်ကျင့်နေတာသူ့အကြောင်းကိုပြီးတော့ဦးဇင်းပြောပြပါမယ်ဟုတ်လားအဲ့ဒီလိုကျင့်နေတဲ့အစွမ်းတွေကြောင့်မို့လို့သူခုမြမကြီးလာပြီးတော့ဖြစ်နေတာအဲ့တော့စัจ java လားပေါင်းတထောင်သူလွန်မိုးနိုင်သူရဲ့တကူနော်ဒါပေမဲ့သင်္ချက်သာတဲ့သင်္ကတကယ်ကတော့တဟတိမြမပဲသင်္ချက်သာတဲ့ဒွိတဟတိစัจ java လား2000လွန်းလို့နိုင်တဲ့မြမတွေလည်းရှိတယ်မြတ်စွာဘုရားကသူ့ရဲ့အများကြီးသိတာဦးဗျဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကပြောပြတာကလေးသင်္တဲ့လွန်းလို့နိုင်တဲ့စัจ java လား1000စัจ java လား3000ကြီးလွန်းလို့နိုင်တဲ့မြမတွေတော့ရှိတယ်တဲ့မြတ်စွာဘုရားရဲ့ယရဏတုတ်ကြီးကလေစัจ java လားပေါ့ဒီတဲ့ထောင်နေတောင်းနေချီပြီးတော့မလွန်မှုနိုင်ဘူးလားလွန်မှုနိုင်တယ်နော်အခုအဲ့ဒါရှင်းပြီးတော့နားလေဘူးနော်အဲ့ဒီလိုမြတ်စွာဘုရားကပြောပြတော့မြမကြီးကအာဩနေအဲ့ဒီမှာမြတ်စွာဘုရားကသင်ဟာတဲ့ဒီဘဝမရောက်ခင်တုန်းကအာဘဒရဆိုတဲ့မြမကြီးကလာအဲ့ဒီမြမကြီးမရောက်ခင်တုန်းကဆိုပြီးတော့ဇက်ချောင်းလေးကိုနည်းနည်းလေးစပြောတယ်တခုသောဘဝတုန်းကသင်ဟာအင်မတန်ကြီးကျယ်တဲ့စီးစိမ်ဥစ္စာကိုစွန့်ပြီးတော့ရတိပြုခဲ့တယ်ဇံပင်ရင်ရအောင်အားထုတ်ခဲ့တယ်အဲဒီဇံပင်ရင်တို့မကွဲပြောက်ဖင်းနဲ့ဇံလက်ရှိနဲ့ပေတဲ့အတွက်ကြောင့်သင်ပင်ရောက်တော့လို့ဆိုတော့သဒ္ဒုဋ္ဌဇံရတဲ့ပုဂ္ဂိုလ်ဒီနေရာဖြစ်တဲ့ဝေဟဘုဘုံဆိုပြီးတော့ဗြဟ္မပြည်ကိုရောက်တယ်အဲ့ဒါမဟာကပ်ပေါင်း900အသက်ရှိနေပေးတယ်မပြင်းတဲ့တော့ဗြဟ္မပြည်ရဲ့ဘဝတုဒ္ဒရီဖရာရဲ့တဘိုးရောက်ခင်ဗျားတို့ချွတ်ချွတ်သိရတာဟုတ်လားမှန်ပါပါဗျာအဲ့ဒီဝိဟဘုပုံမှာရောက်နေတဲ့မြမကြီးတွေကမဟာကပ်ပေါင်း900အသက်ရှိအဲ့ဒါအဲ့ဒီဘကမြမတော်ကြီးနေနေတာအဲ့ဒါအဲ့ဒီဘဝကရှုနေတော့သူဘယ်ရောက်လာတော့ဆိုတော့မဟာကပ်ပေါင်း64ကအသက်ရှိတဲ့သူပကိတာဘုံဆိုတာကိုသူရောက်တယ်တတိယဇန်ရဲ့အစွမ်းရောက်ရနိုင်တဲ့ဘုံပေါ့နော်မှန်ပါပါဗျာတန်းတူသွားတယ်နော်ဆိုတော့က900အခုဘယ်လောက်လဲ64ကအဲ့ဒီကနေပြီးတော့သောတော့ကဦးလည်းပြောခဲ့တဲ့ဒုတိယဆံသိကျင်ပြီးတော့အာဘဒရမြမဘုံအဲ့ဒီမှာမဟာကရှစ်ကတူသွားတယ်နော်900ကနေ64ကနေရှစ်ကအဲ့ဒီဘဝကနေမှမဟာမြမဆိုပြီးတော့အခုဘကမြမလို့လာဖြစ်တယ်မဟာကတကပ်ပဲအသက်ရှိအဲ့ဒါကိုသင်္ခါသင်္ကိုသင်ရှင်းလာပြီးထင်းနေတာတဲ့အဲ့ဒီလိုလည်းပြောလိုက်ရောအိုးရဟန်းဘုရားမှာကနာဘဝတောင်ကြောင်းနေလို့တောင်းသိနေပါလားအော်ရဟုတ်လားမှန်ပါအဲ့ဒီမှာသူကမြတ်စွာဘုရားကိုရှောက်တယ်အရှင်ဘုရားမတဲ့သင်ဟာအင်မတန်သိတာလေအဲ့လိုသိရဆိုလို့ရှိရင်ငါရှိတော့ကဘယ်လိုကုသိုလ်တွေပြုခဲ့တယ်ဆိုတာသင်သိသလားဟာသိသိတာပေါ့မြတ်စွာဘုရားအများကြီးသိတာဟုတ်လားမှန်ပါအဲ့ဒီမှာမြတ်စွာဘုရားကသူ့ဘဝဇက်ကြောင်းကိုဘုရားတို့အရာကားပြည့်ဇက်တော်လေးမှာလည်းပတ်တန်းတင်ထားတာရှိပါတယ်ဟုတ်လားအဲ့ဒါလေးတွေကိုဦးဇင်းတို့အကုန်လုံးပေါင်းဆက်ပြီးတော့ပြောပြမယ်နော်အဲ့ဒီမှာဘကမြမရဲ့ကုသိုလ်ကောင်းဖို့သူ့ရဲ့ဖြတ်သန်းခဲ့ရတဲ့ဘဝတသိတေတပေါ့လေဟုတ်လားအဲ့ဒီမှာလေတခုသောဘဝတုန်းကနေရာဖယားမပွင့်တဲ့ကကဘာတစ်ခုမှာပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေပတ်သက်မှုတွေအကုန်လုံးရှင်းပြီးတော့ယတိဝတ်ပြီးတော့တရားနှလုံးကျင့်သုံးလိုက်တာဇံပင်ကြီးရအဲ့ဒါခင်မာမြင့်ရဲ့ကံတည်းတိရတင်ကလေးထိုးပြီးတော့တပါးတဲ့အေးအေးချမ်းချမ်းနေခဲ့တယ်သူတော်ကောင်းကြီးပြန်နော်မှန်ပါဗျာဘကပြမဖြစ်လာမဲ့ပုဂ္ဂိုလ်ကပါလေသူတော်ကောင်းကြီးနော်အေးအဲ့ဒီခင်မာမြင့်ကံပေးပါသင်္ကန်းကြောင့်လေးဆောင်ပြီးတော့တကယ်အေးအေးချမ်းချမ်းငြိမ်းငြိမ်းချမ်းချမ်းတပါးတဲ့တရင်သုံးပြီးတော့နေတာဒီနေ့တော့သူကဇန်နေဝင်စားပြီးတော့ရှေ့ကရှူရင်းကလည်းတိတ်ကောင်းတယ်ခင်မာပြည်ကြီးကတိအီစီချင်းနေတာနော်ဒီနေရာလေးကြီးရှိပြီးတော့တိအီစီဆင်းနေတာအဲ့ဒါကိုသူကြည့်ပြီးတော့သူကဘာတွေစိတ်ကူးလဲဆိုတော့ဩဒီလောက်ကြီးနဲ့အေးချမ်းတဲ့ရှင်ဒီလိုရှင်မျိုးကိုမရလို့စိတ်ဆင်းရဲနေတဲ့ပုံကိုယ်ရင်းဘယ်သူတွေမျိုးရှိလဲမသိဘူး
သာရိတုစဉ်းစားနေတာပိဋကဘာကိုမြင်ပြီးတော့စဉ်းစားတာလဲရေကိုမြင်ပြီးတော့သူစဉ်းစားနေတာတန်းဆိုင်နေဗျာသဲကန္တရာထဲမှာဒုက္ခရောက်နေတဲ့လူတစုရှိတယ်လဲပေါင်း900နဲ့ကုန်ကူးကြတဲ့ရှင်တော်ကတော့လဲခစ်ကိုဗျာနော်အဲ့ဒီတော့လဲပေါင်း900နဲ့သဲကန္တရာကိုဖျက်သန်းတာအဲ့တော့ဒီကနေဆိုလို့ရှိရင်တဲတွေကမောင်းလို့မရဘူးတဲတွေကအင်တန်ပူတယ်အဲ့ဒါညဟူတာနဲ့မောင်းလို့ရတယ်နေကိုအကြိတ်ထိုးပြီးတော့နေရညမှာတက္ကတရားတွေကိုကြည့်ပြီးတော့အယက်ဒေသကိုမှတ်ပြီးတော့သွားအဲ့ဒါခရီးသန်းကိုကျွန်းကျင်တဲ့သူကိုရှေ့လက်ထိတ်ကနေငှားပြီးတော့လက်ထိတ်ကနေတင်းပြီးတော့သူ့လမ်းညွန်နဲ့တွားရတာရှေ့တုန်းကခရီးသွားရတဲ့ပုံစံပေါ့လေအဲ့ဒီလိုသွားရင်းနဲ့ရှေ့ကလူကညပေါင်းများစွာကြောဖြတ်လာတော့အိမ်ငိုက်သွားတော့မဖြစ်တဲ့ဆိုတော့လေဒီလောရီကလာလန်းတိုင်ပြန်ပြည့်သွားပြန်ပြည့်သွားတဲ့အခါကျတော့သူတို့ရဲ့စားရည်အရိစ္ဆာရိခါရင်ကြီးတွေကမရှိတော့အဲ့ဒီမှာသူတို့စိတ်ပြည့်ပြီးတော့တို့တော့သေးပြီဒီကန္တရာတွေကထွက်เสียလမ်းလည်းမရှိဘူးဒေနီးနဲ့မှရည်ကလည်းမရှိဘူးအဲ့ဒါနဲ့လေဒီအကုန်လုံးထိုးပြီးတော့တည်ပြီးပြားမှာအရေးမှစိတ်ပြည့်လက်ပြည့်တည်ရင်တရားကိုရင်ဆိုင်ကြတာပေါ့လေအဲ့ဒီလိုအစဉ်ပြည့်တဲ့မြတ်တဲ့ဒုက္ခရောက်နေတဲ့ကန္တရာတွေကကုန်တယ်တစုအခုဘကဖြစ်လာဘကမြန်မာဖြစ်လာမယ်ယသိကြီးကမြင်လာဘသူရဲ့စိတ်ကူးကြီးကောင်းနေတော့ဒကာကြီးများမှန်ပါပါဒီလောက်အေးချမ်းတဲ့ရေကိုမရလို့ဒုက္ခရောက်နေတဲ့လူတွေဘယ်သူများရှိလဲလို့သူကြည့်တာဟုတ်လားမှန်ပါပါအဲ့ဒီမှာအဲ့ဒီကုန်တယ်တွေကိုမြင်တော့ဩငါမြင်နေပါလေခင်တဲ့ဒုက္ခမရောက်ပါစေနဲ့ဟုတ်လားဟင်တရားကြီးကိုအောင်ချွေးဝင်းတို့နော်အားလုံးတန်တန်အေးတို့နော်အားလုံးဒီစိတ်ဓာတ်ကလေးတွေကိုစက္ကနဲ့အာယုံပြုနေရတယ်နော်ဟုတ်လားအဲ့ဒါကလူကမလုပ်လို့ဆိုတော့အော်ဒီပုံမှန်တင်းစီးနေတဲ့ကင်းသာမြေကြီးဟာအဲ့ဒီကုံတယ်ရေနားမှာရှိတဲ့သေကတာယကုံတယ်ရေနားကိုဖြတ်ပြီးတော့ရှိပါစေလို့အတိတ်ချက်တည်းတဲ့သူကတော့တဘိုးကြီးရဟိုဗျာမှန်ပါပါအဲ့ဒီတော့ပင်ကိုရှိနေတဲ့ဒီကင်္ကာမြင့်ဟာရှင်းလန်းညောင်းပြောင်းပြီးတော့အဲ့ဒီသေကတာယတဲ့ကိုဖြတ်ပြီးတော့ရှိသွားတယ်တင်ကတော့ဟုတ်လားမှန်ပါအဲ့တော့သူ့ရဲ့ဘာတဘိုးလဲဇံပင်ရင်တဘိုးနဲ့သူလုပ်လိုက်တာတတိယမြင့်ပြောရဲ့နော်ရှိတဲ့ဘိုးပေါ့ဟုတ်လားရှိတဲ့ဘိုးနဲ့သူလုပ်လိုက်တာပဲဟုတ်လားအခုဒီမှာရေနာတူတာကတော့စိတ်တော်နဲ့တူလို့မရဘူးဟုတ်လားဘာတကိုးနဲ့တူရမွေးတကိုးနဲ့တူရတယ်မွေးတကိုးနဲ့တူရတယ်နော်ဒါပေမဲ့ပြင်းတော်လည်းလည်းဖြတ်ပြီးတော့ပြောချင်ပါသေးတယ်မွေးဖြစ်အင်မတန်အရေးကြီးတဲ့အရေးပါတဲ့နေရာကပြတ်ထန်းနေတာကတော့ဘာလဲလို့မေးစိတ်ပဲပြင်းတဲ့မွေးရှိတိုင်းရေထွက်သလားမွေးတွေအများကြီးတဲ့ဒီလူတွေကမွေးပိုးတဲ့လူတွေအများကြီးရှိတာမို့ဟုတ်လားဘုလူတွေရေမရှိတာသူတို့မရှိတာကိုယ်နဲ့ပါဆိုင်လဲဆိုရင်ပေးတတ်ရင်ဝေကနေရေဖြစ်လာတဲ့အကြောင်းရှိဖို့မရှိဘူးအဲ့ဒါငွေရှိတိုင်းလည်းရေမရှိပါဘူးအေးငွေဆိုတာတကယ်စင်စစ်ကတော့အတုံးချစီရင်ကိရတစားပလာမြတ်နော်အဓိကအရေးကြီးတာကစိတ်စေရနာပေးတတ်ပါလေစိတ်စေရနာအလုံးလေးကမြင်လို့စရာအကောင်းဆုံးပါပဲတကယ်စင်စစ်ကတော့နော်ဒါတို့လည်းပဲကုညီနိုင်တဲ့အနေအထားလေးမှရှိတယ်ဒီလူတွေနဲ့အကူအညီလုပ်နေတယ်ရသွားပြီးတော့ချမ်းသာကြပါစေဘဝမှာအနှစ်သာရဆိုတာဒါမျိုးလေးတွေပဲနော်ချမ်းသာတွေကတော့အကုန်ပြည့်ခဲ့ပဲလေပြီးရင်ပြီးကြရတာပဲလေဟင်တက္ကမကြီးတွေပြီးရင်ပြီးရင်ပြီးကြရတာပဲယွယွလေးတရားတော်ဆိုတာယွယွလေးစိတ်တွေကစမ်းနေလို့မမြင်နိုင်လားတရားတော်ကယွယွလေးပြီးရင်ပြီးကြရတာပဲအကုန်ပြည့်ခဲ့အကုန်ထားခဲ့နော်အဲ့ဒါဘဝရဲ့တန်ဖိုးရှိတဲ့အမြတ်သားဆိုတာအဲ့ဒါလိုစိတ်စေတနာကောင်းကလေးတွေနဲ့သူများရဲ့အပေါ်မှာမုံမြတ်တဲ့စိတ်ကလေးတွေထားပြီးတော့ဆောင်ရွက်ပေးနိုင်တဲ့စိတ်သဘောလေးတွေကအင်မတန်ကျေနပ်မှုရလေဗျအများကြီးကိုပိုင်ရတာလေအဲ့ဒါမျိုးလေးတွေကိုပိုင်ရတာကပို့ပြီးတော့မေတ္တာလည်းရှိတယ်ကျေနပ်မှုလည်းပို့ပြီးတော့ရှားတယ်ဒါဘဝမှာတကယ်ကျေနပ်မှုရကြရင်အဲ့ဒါလိုစိတ်ကောင်းနှလုံးကောင်းလေးတွေများများမွေးဖို့မလိုဘူးလားတို့လေအခုဘာကမြမကြီးကတော့ဇန်တကူရပြိတဲ့ဇန်တကူရဟိုကင်ဃာမြကြီးကတက်ကန္တရာတဲ့စီးသွားတာလို့ပြောမယ်ဆိုရင်အပေါ်ရင်ပြောရင်မှန်တယ်အဲ့ဒီဇန်တကူတဲ့ပူပြီးတော့အထင်ကြီးနေရကောင်းတဲ့စိတ်ကဘာလဲဆိုတော့အဲ့ဒီလူတွေကိုတနာပြီးတော့ကူညီခြင်းနဲ့စိတ်
သူလူဇံရတဲ့ကျေးဇူးတွေအဲ့ဒီဖြစ်မှာအများကြီးရှိမှာပဲလေကိုယ်ဇံချမ်းသာတဲ့ကိုအသာလေးနေနေရင်ပူတူတွေကြီးတော့ပါမလားတော့ရမှာအဲ့တော့ဇံကိုလည်းပဲတည်ပြီးတော့အထင်ကြီးတယ်နော်အထင်ကြီးနေရတော့မရှိဘူးတော့ဘုဘူရှိတယ်သို့သောအဲ့ဒီဇံလေးပဲအတုံးချနေရပစ္စည်းတစ်ခုမြတ်တကယ်မုံမြတ်တဲ့နေရာမှာအတုံးချမယ်ဆိုတဲ့တဏှာနဲ့ကုညီခြင်းနဲ့စိတ်သက်ကလေးကပို့ပြီးတော့အဓိကမကြဘူးလားကြားတယ်ဒါလေးကိုမြင်အောင်ကြည့်နော်အေးအဲ့ဒါလိုရှင်ဒီကြီးကသူ့ရဲ့ဇာမင်းရှင်တဘိုးရင်စိတ်စေတနာမုံမြတ်တဲ့စိတ်စေတနာရဲ့ဒါလေးကိုပေါင်းဆက်ပြီးတော့ကေမာမြေကြီးဟာတဲကဏ္ဍရတဲ့စီပါစေလို့အဲ့ဒါလိုဆွမ်းဆောင်လိုက်တဲ့အတွက်ကြောင့်ကုန်းနေရင်အဲ့ဒီရေကိုတောင်းကြချိုးကြအလုံးချမ်းချမ်းသာသာဖြစ်ပြီးတော့အကုန်လုံးချမ်းသာဒုက္ခကိုရသွားခဲ့ဘူးလေအဲ့ဒါမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဘုကမြတ်မှာကိုနေ့ရက်ကုသိုလ်ကောင်းမှုဟာအဲ့ဒါပဲတဲ့ဒါကြောင့်အသက်တွေလည်းရှည်ရဟုတ်လားတကယ်ကြီးများအေးဒါပထမကောင်းမှုနော်ပထမကောင်းမှုသူ့ရဲ့ကောင်းမှုကို၄ခုလောက်ပြောပြရအောင်ဟုတ်လားဒီတော့ပထမကောင်းမှုကိုဒီလောက်နဲ့ပြီးအောင်နောက်တော့ပြောနေရတာကရှိနေသေးတယ်လေအဲ့တော့ဒုတိယကောင်းမှုကဘာလဲဆိုတော့အဲ့ဒီယတိကြီးပဲအဲ့ဒီဘဝမှာပဲအဲ့ဒီငင်္ဂမြင်နာကနေသူထွက်ခွာပြီးတော့ဇွာတရားကိုအမိပြုပြီးတော့တိရွယ်ကြောင့်လေးဆောင်ပြီးတော့တပါးနဲ့နေတာတော့ဆက်နော်ဇွာတရားကိုအမိပြုဆုံးခံစားတာပေါ့လေအဲ့ဒါယောဂသူတွေကတော့ဒီယတိကြီးတဘိုးကြီးတယ်လို့သိချင်မှသိတယ်ကြောက်လာပြီးတော့ဆုံးခါတော့ဆုံးလောက်လိုက်တာပါပဲအဲ့လိုနဲ့တနည်းတော့အဲ့ဒီရွာကိုကိုးသားရမြတွေကဝိုင်းပြီးတော့အနိုင်ကျင့်တယ်ဝိုင်းပြီးတော့စီးရရွာလေးကလည်းတည်တည်နဲ့တူပါရဲ့အဲ့ဒီလိုအနိုင်ကျင့်ပြီးတော့ပစ္စည်းဥစ္စာတွေအကုန်လုံးလူယူပြီးတော့ကျွေးနေသွားတယ်ကလေးတွေမိန်းမတွေအကုန်ခေါ်သွားတာအဲ့ဒီကိုးသားရမြတွေကအဲ့ဒီမှာရွာသူရွာသားတွေကငိုယူကြောက်လန့်အော်ဖြစ်ပြီးတော့ပါသွားကြအဲ့ဒီလိုမိမသားတွေကလေးနဲ့တွေဆူရဲအုံကျိုးကိုကျိုးရိုက်နေတဲ့အတန်တွေကိုယတိကြီးကသူ့ရဲ့ကြောင်းတယ်ကန်းကနေအတန်တဲ့တဲ့ချာဘာသာတွေလဲအဲ့ဒါနဲ့သူ့ရဲ့အပင်ကြီးနဲ့ကြည့်တယ်ဘာတွေဖြစ်နေတာလို့ဩငါရဲ့ဆုံးကရွာကလေးမှာရှိတဲ့ဒကာဒကမတွေဒုက္ခရောက်နေတကောမိတဲ့ဘာလဲတော့ဒုက္ခငါရဲ့ဆုံးကရွာမှာငါပေါ်မှာကြည်သူများရဲ့ရွာကလေးဘာဖြစ်နေလဲဒုက္ခရောက်နေတယ်ငါချင်းရှာရှိစဉ်မှာဒုက္ခမရောက်ကြပါစေနဲ့ဆိုပြီးတော့ယုတ်တိရဲ့အင်္ဂါ၄ပါးနဲ့ပြည့်စုံတဲ့စစ်တက်ကြီးတစ်ခုပုံစံဖန်ဆင်းတယ်စစ်တိကြီးကနော်အဲ့ဒါဘယင်းကြီးရောစစ်တိနာပတိကြီးရောအစစ်သားကြီးရောအများကြီးဖန်ဆင်းတယ်ပန်းရင်းပြီးတော့အဲ့ဒီနာကနေပြီးတော့ဓာတန်တွေ၊နန္တန်တွေ၊စစ်စီတန်တွေ၊ဘင်ခရာတန်တွေပေါ့လေဟုတ်လားအဲ့ဒီအတန်တွေပြပြီးတော့ဖြတ်သွားဖြတ်သွားတော့ကိုးသားရမြတွေကဟာဘယင်မင်းရဆင်းရင်ကနေပါနဲ့ချီတက်လာပြီဆိုပြီးအကုန်လုံးလက်လွတ်ထွက်ပြေးရတာဟုတ်လားအကုန်လုံးလက်လွတ်ထွက်ပြေးရတာနော်အေးအဲ့ဒီလိုထွက်ပြေးတော့အဲ့ဒါကိုယတိကြီးကအာမရနိုင်နေပဲနဲ့ကိုယ်ပိုင်တဲ့ပစ္စည်းဟာကိုယ်ထံပြန်ရောက်ပါစေ။ပစ္စည်းတွေကအလုခံရတာကိုကိုယ်ပိုင်တဲ့ပစ္စည်းကိုပြန်ရကြပါစေ။အဲ့ဒါဒကာဒကမတွေကအဲ့ဒါလိုယတိကြီးရဲ့ကြီးစုကြောင့်ဒုက္ခကတွတ်သွားတယ်။ဒါပေမဲ့အဲ့ဒီဒကာဒကမတွေကအဲ့ဒီယတိကြီးကယ်လိုက်တာလို့သိဖို့မသိဘူး။ဒုက္ခကောင်းတာပဲတော်သေးတယ်။ဘယင်မင်းတွေကကြွတာလို့ဟုတ်လား။အေးသူကတော့သူ့ဆုံးမရွာလေးသူဣဒ္ဓကရုဏာရီနဲ့ကေတင်လိုက်တာပဲဟင်ပြောရင်လည်းဥဒ္ဓဝနတော်ဝိဉ္ဇဉ်ကခေါင်းထဲပေါ်လာသေးတယ်။မရှိမှမဟုတ်သူတရားတွေကတိုက်ဆိုင်သွားတာ။ဒါကတော့တကယ်မရှိမှမဟုတ်ရှင်ကိုပဲဥဉ္ဇဉ်ကစီကူတာဟုတ်လား။ဥဒ္ဓဝနရဲ့စဉ်းစားမှာပေါ့။ဩငါကြီးခဲ့တဲ့ဇေယျကုန်းရွာဟုတ်လား။ငါမွေးခဲ့တဲ့ငမြောင်တောင်ရွာသစင်းရကြပါစေနဲ့။မပင်ပန်းကြပါစေနဲ့။သူ့မှာစေတာတွေအများကြီးရှိတယ်နော်။ကိုဒီမှာဒုတိယဝါရှုပြီးတော့လမ်းနေလည်းဖြစ်အောင်လုပ်မယ်လို့ပြောတယ်။အဲ့ဒါဒကာဒကမတွေကနောက်ကနေပြီးတော့ဩတို့မှာခေါင်းဆောင်ခေါင်းတယောက်ရနေတဲ့အချိန်မှာနောက်လိုက်ကောင်းဖြစ်ဖို့လိုတယ်လို့ဒါလေးကိုစဉ်းစားစီခြင်းမှန်ပါဗျာဟုတ်လားဟုတ်ပါဘူးဟိုဥစဉ်ကကဲ့ရဲ့ဆုံးချတာမဟုတ်ဘူးဒီလောက်ဆိုးရတဲ့အချိန်တွေဆိုးတဲ့တာနဲ့ကြောင့်မျိုးတနည်းအားမမှမတွေ့ဘူးဟုတ်လားအဲ့ဒါနည်းနည်းလေးရှင်းချင်ရင်ရှင်းကြရောဗျာတော့ရှင်းချင်ရင်ရှင်းကြရောရှင်းပြီးတော့တို့လုံးမယ်ဆိုရင်အဲ့ဒါအမြတ်ဟုတ်လား
ဒီကတော့ရန်နဲ့ကောင်းကိုမျောဖို့ပြီးတော့မုံရင်နဲ့မုံမာစီဆိုပြီးတော့နည်းနည်းတော့ပြောလိုက်ပြီးဒီတည်းပြောပြီးပြီးမတတ်နိုင်တော့ဟုတ်လားဒီလောက်အချိန်နေစိုးနေတဲ့အကြောင်းကတော့မတွေ့ဘူးမချက်တော့ပြောမိသွားမြင်ဟုတ်လားဧထားပါတော့ခုနကတည်းကပါလဲရတိကြီးသူ့ရဲ့ရွာလေးဒုက္ခရောက်နေတော့ပါလဲသူ့ရဲ့ဇန်တကူနဲ့ကဲတင်ခဲ့တာဥဒေါနာမှာတော့ဇန်တကူလေးရှိမှာမဟုတ်ဘူးနော်အဲ့ဒါရန်ကုန်မှာသူ့ရဲ့ယင်းကြီးရဲ့တရားကမာလေးတွေစီယုံပြီးတော့သူလာရတာနေမှာမို့ဟုတ်လားအေးအဲ့ဒါတရားကမာပေါင်းသူတော်ကောင်းတော့ကဩတို့တဲ့လုပ်ပြီးနေတာလို့နားလည်ပြီးတော့စိတ်ပါလက်ပါနော်ကိုကိုယ်တိုင်လေးပဲစီစီနာထားမယ်ဆိုလို့ရှိရင်ကောင်းမှုတွေအများကြီးမတွေ့နိုင်ဘူးလားတွေ့နိုင်တယ်အဲ့ဒါလေးတွေနီးယူဖို့ဒါလေးကိုဖြတ်ပြီးတော့ဦးဇင်းတို့ပြောပါဟုတ်လားအေးအဲ့လိုသင်ကြေသင်ခဲ့တာပြည့်ရဲ့ဒုတိယပြောင်းကောင်းမှုဒီနေ့ကောင်းမှုကနှစ်ခုကြံလေးတယ်နှစ်ခုကြံလေးတရားကတော့တူတူဟောခြင်းလို့လူလူလေးနဲ့ပြီးတယ်ဒီတရားကိုလည်း10မိနစ်တော့ပြီးပြောနိုင်တယ်နော်အရှိကြီးပြောမယ်ဆိုရင်17နာရီလောက်ပြီးပြောနိုင်တယ်ဒီတိုင်းနောက်တော့ဒီလိုစဉ်ပြောပါဘူးဟုတ်လားအင်းဆိုတော့ခိုင်းနေရတာလည်းကြာကြည့်ပြီလေအေးနောက်တတိယကောင်းမှုကဘာလဲဆိုတော့တတိယကောင်းမှုကဘာလဲဆိုတော့အဲ့ဒီယတိကြီးပြီးရင်လည်းတခါနေရာကြောင်းသွားပြန်ပြီကင်္ကာမြင့်နေရာသူကတော့တတန်းတဲ့တော်တော်ရှည်လို့တဲ့တူပါတယ်ဟုတ်လားအဲ့လိုပဲတိရွတ်နေနေဆောင်ပြီးတော့သူနေနေတာအဲ့ဒီလိုနေတော့ဖြစ်ချင်တော့တနည်းတော့သာဖြစ်လာတယ်ဆိုတော့အဲ့ဒီအင်္ဂါမြေထဲမှာအင်မတန်ကြီးမားတဲ့ပြည်ကြီးတစ်စင်းနော်ပေါင်နေနဲ့တွဲထားပြီးတော့အဲ့ဒီပုံမှာလူတွေအများကြီးပါဘာလို့တာလဲဆိုတော့သူတို့ကမြင့်ရဲ့အချက်ပိုင်းကရွာတရွာနဲ့မြင့်ရဲ့အောက်ပိုင်းကရွာတရွာကအဲ့ဒါလူလင်တယောက်နဲ့လူမမျိုးတယောက်နဲ့အဲ့ဒါမင်္ဂလာဘွဲဖြစ်တာနော်အဲ့ဒီလိုမင်္ဂလာဘွဲဖြစ်တော့အဲ့ဒီအချက်ရွာကနေမင်္ဂလာဆောင်ပြီးတော့ပျော်ပျော်ပါးပါးပြန်လာကြတာနော်အဲ့ဒါကငါပြည့်နေပေါ်မှာနေကြီးပေါ်မှာတခါတည်းတောက်စားမှုယူတာတွေနဲ့ပါမှာပေါ့လေအဲ့ဒါတို့ကဆိုကကုန်တီးဖို့ပြီးတော့တခါတည်းသူတို့အော်ဟစ်ပြောပါပြီးတော့စလုံးညံနဲ့လာတာအဲ့ဒီလိုသူတို့ကသူတို့သူတို့ပြောနေရပြီမေလို့သူတို့ကိုမျက်မုံကျူးနေတာကအောက်ကနှက်ကားကမျက်မုံကျူးနေတယ်ဘာလို့ကျူးတယ်ဆိုတော့ဒီလူတွေပျော်နေလိုက်တာကြည့်စမ်းနာနဂါမေအောက်မှာရှိနေတယ်ဆိုတာသူတို့လုံးဝအမှတ်မရဘဲကိုပြန်ကအိစာလေးဖတ်ရင်းနဲ့ဩနဂါကလည်းသူများပြောတာကိုမနာလို့လည်းစိတ်ဖြစ်ဟန်တူတကောလို့နည်းနည်းစဉ်းစားကြည့်နော်ဒီလူတွေပြောနေလိုက်တာငါရှိတယ်ဆိုတာကိုသူတို့မသိဘူးလားမသိဘူးလေမတခါတည်းလူတွေအိစိတ်ကိုရှိတယ်နော်ရှိတယ်နော်သူများပြောနေတယ်ဆိုရင်နေရင်ထိုင်ရတဲ့ကိုမပြောနိုင်ဟုတ်လားငါလည်းဒီနားမှာရှိပါသေးတယ်နော်အဲ့လိုနဂါကအဲ့ဒါအချောင်းတဲကြီးစိတ်တွေတို့ပြီးတော့ဒီနောက်တော့ငါကိုအမှတ်မရပဲနဲ့ပြောနေတဲ့လူတွေသိစီတဲ့တင်းတို့အားလုံးကိုသမုဒ္ဒရာရောက်အောင်ငါမျှော်ပြင်တယ်ဆိုပြီးတော့အင်မတန်ကြီးမားတဲ့အတဘောပုံတရာဖန်ဆင်းပြီးတော့အဲ့ဒီနဂါကရေထဲကနေညုံးဆိုထွက်လာတာအကြီးကြီးထွက်လာအဲ့ဒီမှာလူတွေကတေပြီးနဲ့ကြောက်လန့်ပြီးတော့အကုန်လုံးအော်ကြတယ်ဆိုတော့လုံးကပြောနေတာတွေဘေးရောက်သွားတယ်မသိအဲ့ဒီလိုအဟိငိုယိုတန်တွေကိုယတိကြီးကကြားကြားတော့ဘာဖြစ်တော့လှမ်းပြီးတော့သူကြည့်ဩနဂါမင်းနှိမ့်ဆက်လို့ဒီလူတွေတေးကြတော့မကိုအဖြစ်ချေဘူးဆိုပြီးတော့ဒီတစ်ခါတော့သူနှိမ့်နေမြန်မြန်ပဲသူစူးစမ်းရတယ်သုဒ္ဓဇံကိုအင်မတန်မြန်မြန်ဆန်းဆန်းဝင်စားပြီးတော့အပင်းချင်းတစ်ခါလေးရအောင်သူစူးစမ်းပြီးတော့နော်ဘာလုပ်လိုက်လဲဆိုတော့ဂလုံးငှက်ကြီးပုံကံဖန်ဆင်းလိုက်နဂါဆိုတာဂလုံးရင်အစာလေအေးအဲ့ဒီပါဘလုံရဲ့အတန်ကိုလည်းကြားလိုက်ရောအဲ့ဒီတကားကရေထဲကိုတခါလည်းငုတ်သွားပုံလာတော့အဲ့ဒီမှာလူတွေကဩတော်သေးတယ်ဘလုံငှက်ကြီးကြောင့်တို့အသက်ချမ်းသာရရပြီလေခေတ္တရင်ယတိကြီးရဲ့စေတနာတွေမေတ္တာတွေကရုဏာတွေသူတော်ဘာအပေါ်မှာကဲတင်ခြင်းနဲ့ကူညီခြင်းနဲ့စိတ်သက်တည်နော်ဒါလေးဟာအနှစ်သာရလို့နားလည်ရအဲ့တော့ဒကာမတို့ဦးဇင်းတို့တွေတပည့်တော်ကသူတို့မှအပင်ကြီးမရဘဲနဲ့ဘုရုကေနိုင်ပါလေလို့စဉ်းစားပါဘူး။ကိုလည်းလေကို့အထွာလေးနဲ့ကိုစိတ်ကူးရှိတယ်ဆိုရင်အားလုံးလို့ရပါမယ်။ဟင်။ဒကာမကြီးတွေသမင်းဦးစီတော့သမင်းလုံးလေးတွေမျောသွားတော့ကိုယ်စိတ်လေးတွေစားပါစေ။ပုံလိုက်တာနော်စိတ်ကကလေး။ဟုတ်လား။နော်ခုနကတော့အိဗတ်တော်ကပြောသွားတယ်။
ကိုနေရာလေးသမ ्या ဖေးပြီးရင်လည်းနေရာကျူလာပါပဲဟုတ်လားအဲ့ဒီတော့ကိုကလုတ်တက်မယ်ဆိုလို့ရှိရင်ပါရမီ7ပါးလုံးငွေကုန်ကြီးကြမများပဲနဲ့အချိန်ပြီးသတ်မရှူရပဲနဲ့ကိုရဲ့မြင့်မြတ်မှုကိုထွက်အောင်လုပ်ရင်လုပ်လို့မရဘူးလားရတယ်ရတယ်နော်ဒီကအိမ်ပိုင်များလုတ်တက်ဖို့လိုတယ်လုတ်ချင်တဲ့စိတ်ရှိဖို့လိုတယ်ဟုတ်လားအဲ့ဒါဆိုရင်ဒီကအိမ်ဒီကအိမ်များထိုင်ရမထသူတော်ကောင်းဖြစ်အောင်လုပ်လို့ရတယ်ရပါပါဘုရားရတယ်မို့လားရတယ်အလုံးသောတတဝါတွေချမ်းသာခြင်းကြတာချမ်းသာကြပါစေအေးအေးချမ်းချမ်းဖြစ်ကြပါစေကိုယ့်ရဲ့စိတ်နှလုံးထဲမှာလည်းအေးချမ်းကိုယ့်မျက်နှာကိုမြင်တဲ့လူတွေလည်းအော်အေးချမ်းလို့မကောင်းဘူးလားမကောင်းဘူးအဲ့ဒီတော့အစွမ်းတွေအများကြီးရှိမှပတ်စံတွေအများကြီးရှိမှသူများကိုကူညီနိုင်တာမဟုတ်ပါဘူးရှိရင်တော့အတိုင်းထက်အလွန်ပေါ့နော်သို့တော်လည်းလေကိုရှိတဲ့အစွမ်းလေးနဲ့ကိုနားလေတလို့လောကကြီးကိုကောင်းကျိုးချမ်းသာဖြစ်အောင်လုပ်မယ်ဆိုရင်လုပ်လို့မရဘူးလားရပါပါဗျာရပါပြီဗျာဒါကြောင့်တရားတော်ဟာအင်မတန်ရိုးတယ်အင်မတန်လွယ်တယ်လွယ်တဲ့ဘက်ကကြည့်မယ်ဆိုရင်ဟုတ်လားမိခင်ပါခင်များကလေးတို့တိုင်းကြလားအစဒါနာကောင်းမှုဖြစ်တယ်နော်ဖခင်များရှာကြွေးတာကအစဒါနာကောင်းမှုအကြီးကြီးဖြစ်တယ်နော်အားလုံးစားကြပါစေဘဝတကွေအကြောင်းတိုက်ဆိုင်လို့လာတွေ့ကြရတယ်ငါသားမို့ငါသမီးမို့ကြွေးကျင်နေဆိုတဲ့စိတ်ချက်ဩတတ္တဝါတွေဆိုတဲ့အတိကလေးနဲ့ကြည်ကြည်မြတ်မြတ်စိတ်ထားတတ်မယ်ဆိုလို့ရှိရင်မကောင်းဘူးလားကောင်းပါဘူးဟုတ်ရဲ့လားအေးအဲ့ဒါယတိကြီးရဲ့တတိယကောင်းမှုကအဲ့ဒါပဲဟုတ်ရဲ့လားအေးနောက်သတ္တဝါကောင်းမှုအဲ့ဒါကဘာလဲဆိုတော့အဲ့ဒီဘဝမဟုတ်တော့အဲ့ဒီသရုဒ္ဓကောင်းမှုကိုမြတ်စွာဘုရားဟောပြတာကတော့တခုသောဘဝဖြစ်သွားတယ်။ဒါပေမဲ့လို့အဲ့ဒါကိုကြာတော့ဇတ်တော်တွေမှာကေတဝဇတ်ဆိုပြီးတော့အဲ့လိုပြောထား။တခုသောဘဝမှာအဲ့ဒီဘကမြမကြီးရဲ့အလောင်းဟာရတိကြီးတစ်ပါးဖြစ်တယ်။အဲ့လိုပဲဇာဝေညီနဲ့ပြည့်စုံတဲ့စိတ်ကောင်းနှလုံးကောင်းရှိတယ်။ရတိကြီးရဲ့နာမည်ကကေတဝ။အဲ့ဒီဇတ်တော်မှာထူးခြားတာကဘာလဲဆိုတော့သူရဲ့တပည့်ဖြစ်တဲ့ကပ္ပဆိုတဲ့ယတိတပါးရှိအဲ့ဒီကပ္ပဆိုတဲ့ယတိကဦးဇင်းတို့ဘုရားအလောင်းနော်ဦးဇင်းတို့ဘုရားအလောင်းအဲ့ဒီဆရာကြီးဖြစ်တဲ့ကေတဝဆိုတဲ့ဒီဘကမြမကြီးဖြစ်လာမယ်အဲ့ဒီယတိကသူ့ရဲ့တပည့်ဖြစ်တဲ့ဒီကပ္ပယတိကိုအင်မတန်မြင်လို့တယ်အင်မတန်ပြည်တာချင်းအင်မတန်အချင်းချင်းနဲ့ချစ်ခင်တယ်တပည့်ကအင်မတန်တော်တာကိုဘုရားအလောင်းကလေအင်မတန်စေတနာပြည်တာအားကြီးတယ်အင်မတန်စေတဘောဓာတ်ကြီးနှိုးလို့ရတယ်အဲ့ဒါထူးခြားချက်ကလေးတစ်ခုရှိတယ်နည်းနည်းပြောပြတယ်ဒီနေ့တော့အဲ့ဒီကေတဝရတိကြီးကောင်းဆောင်တဲ့ရတိကြီးအများကြီးဗရဏတိကြီးကိုလှည့်လေတာအဲ့ဒီလိုလှည့်နေတော့ဘုရင်ကြီးကတွေ့တော့အင်မတန်ကြည်ညိုတယ်အင်မတန်ကြည်နာဝင်ရတိကြီးညီတဲ့အတွက်ကြောင့်ကြည်ညိုလုံးလို့အဲ့ဒါနန်းတော်ရဲ့ဥယျာဉ်မှာရှိတဲ့ဥယျာဉ်ကြီးထဲမှာအကြောင်းကလေးတွေဆောက်ပြီးတော့အရှင်မင်းအားလို့ဒီမှာပဲတည်နေတော့ဆိုပြီးတော့ကိုယ်ဝင်ထားနော်အဲ့ဒီလိုနဲ့မိုးလေးလာရောက်ပြီဆိုတော့ဆရာကြီးကဂိုင်းမားတပည့်တို့ဘုရုပြန်ညလို့ခိမောတာတော်တဲ့ကိုပြန်ညလို့ဆိုတော့ဘုရင်ကြီးကဘာပြောလို့ဆိုတော့အရှင်ဘုရားကျန်တဲ့ယတိတွေပြန်ညပြန်ပါစေ။ကောင်းဆောင်ဖြစ်တဲ့ကေတဝအရှင်ယတိကြီးကတော့တပည့်တော်ရဲ့နန်းတော်မှာဥယျာဉ်မှာသရင်သွင်းရပါဗျာတပည့်တော်ပြုစုတော်ပြေးပြရစေတပည့်တော်ကိုကုသိုလ်ဖြစ်ခွင့်ပေးပါအဲ့ဒီမှာကျန်တဲ့ယတိတွေအကုန်လုံးပြတ်သွားတာအလူကျွေးလေးတစ်ယောက်နဲ့ယောက်နဲ့တစ်ပါးနှစ်ပါးနဲ့အဲ့ဒီခေါင်းဆောင်ကေတဝယတိကြီးကနန်းတော်ဥယျာဉ်မှာကျန်ခဲ့တာဘီကြီးကကိုယ်ဝင်လာဆိုတော့အစားကောင်းတော့ကောင်းနေတယ်အများအားစားရမှာပေါ့နော်နေရတာလည်းကောင်းကောင်းနေရမှာပေါ့နော်အေးဒါပေမဲ့ထူးဆန်းတာကမကြာခင်မှာပဲအဲ့ဒီကေတဝယတိကြီးဟာယောဂါဆွဲလာတယ်ဘီကြီးရဲ့အကိုးကွယ်အကူစောနန်းဦးမှာနေပြီးတော့ဘာဖြစ်လာလဲကျောင်းကဆွဲလာတယ်ဘာလို့အဲ့ဒီယောဂါကဖြစ်တယ်လဲဆိုတော့မပျော်လို့ဖြစ်တယ်ဒီနေ့ဘာလို့ဖြစ်လဲမပျော်လို့ဖြစ်တယ်ဘာလို့မပျော်လာလဲဆိုတော့တပည့်ကြီးဖြစ်တဲ့ဘုရားလောင်းကပ္ပယတိကိုအမြဲတမ်းတတိယနေလို့မပျော်တာဟုတ်လားအဲ့ဒါနဲ့ဘီကြီးကနန်းတော်မှာရှိတဲ့တမားတော်ကြီးတွေနဲ့ကုသားတယ်ကလူမမပြောင်းဘူး။အပြောင်းတဲ့အခါကျတော့ယတိကြီးကိုပုံမှန်တည်းမေးတယ်။ဘာဖြစ်ချင်တော့၊ဘာရကျင်တော့၊ဘာလုပ်ပေးရမလဲ။ဂိုင်းငါ့ကိုဘာမှလည်းခုမနေပါနဲ့တော့။ငါ့ကိုငါရဲ့တပည့်ကြီးကပ္ပရှိတဲ့ဒီမွန်တာတော်ကိုသာဖို့ပါဆိုတော့ယတိကြီးကကောင်းကောင်းတော့မတော်နိုင်တော့ဘူး။သိလား?
အဲ့ဒါယတိကြီးကိုထမ်းစေဖို့တင်ထမ်းပြီးတော့အဲ့ဒါဘုရားနောင်ကပ္ပယတိရှိတဲ့ဣမွန်တာတော်လေးကိုပြန်ဖို့ရပြန်ဖို့တဲ့အခါကျတော့ဟိုကျတော့သူတွေ့ရင်မြင်တယ်မြင်ရင်လည်းတို့လည်းတွေ့ရမြင်ရစကားပြောရဆွေးနွေးရတော့အတူတူနေရတော့နှစ်ရက်သုံးရက်နေတော့ယောဂါကပြောင်းလို့အောင်းရင်အောင်းတယ်တော့ဒီမှာကြီးများပါပါအဲ့ဒါနောက်ထပ်ဒီ၄ရက်နေ၅၆ရက်နေတလားလောက်နေတော့ဘင်းကြီးရဲ့နန်းတော်ကလည်းအမတ်တယောက်ရောက်လာတယ်ဘင်းကြီးကသွားစုံစမ်းခိုင်းတာကိတဝါယတိကြီးဘလို့ပြန်နေလဲမသိဘူးပေါ့ဒီရောက်တော့ယတိကြီးကကျမကြီးလုံးဝကောင်းပြီးတော့ပဂရိလူကောင်းလို့ဖြစ်နေအော်တယ်အဲ့ဒီမှတ်ကအရှင်ယတိတဲ့နန်းတော်မှာတကယ်သမားတို့ကြီးနဲ့ကုသတာမပြောက်ပါပဲနဲ့ဟောဒီတိုးထဲမှာလေမြက်သီးဆံလေးချက်ပြီးတော့စားရတဲ့ဒီသမင်းဟင်းလေးဒါလေးကိုစားပြီးတော့ချူချူတဲတဲ့ခေါင်းပေါင်းပါပါနေပြီးတော့ဂျုံးကပြောက်သွားတာဘာကြောင့်လဲနော်အဲ့ဒီတော့မှကိတဝါယတိကြီးကပြောပြတယ်။ငါအင်မတန်ချစ်ခင်တဲ့မြတ်နိုးတဲ့ငါအင်မတန်မေတ္တာကြီးတဲ့ငါအတူတူနေရင်းတဲ့ဟောဒီကပ္ပယတိနဲ့အတူတူနေရတဲ့အတွက်ကြောင့်စားရတာလည်းမိန်နဲ့နေရတာလည်းပျော်တယ်။နော်ဒါကြောင့်ဒကာကြီးမိုက်များအပေါ်ရန်အဆောင်ရောက်နေဆိုတာဘဝမှာတကယ်ကားတော့တကယ်တမ်းကတော့တည်ပြီးတော့အရေးမကြီးပါဘူး။စိတ်ထဲမှာကျဉ်းနှံ့မှုရဖို့အရေးကြီးတယ်။ဟုတ်ရဲ့လားအဲ့ဒီကျင့်တတ်မှုဆိုတာလည်းဘာလဲလို့မေးရင်ကိုယ်နဲ့စိတ်တူသဘောတူကိုယ့်ရဲ့အကျိုးစီးပွားကိုလည်းဒီလိုကတကယ်လိုလားတယ်လို့ယုံကြည်ရတဲ့လူဘဝမှာအဲ့လိုလူမျိုးဆိုတာကိုယ့်ဘဝမှာရဖို့အင်မတန်ရှားနေပြီရပါပါနော်ဟောဒီလူကတော့ငါ့ကိုတကယ်မေတ္တာရှိတယ်ငါ့ရဲ့အကျိုးစီးပွားကိုတကယ်လိုလားတဲ့လူလို့နှံနေရမဖြစ်တော့အောင်စိတ်ချရတဲ့လူဘယ်နှယောက်တော့ရှိလဲလို့အင်ကြတော့စဉ်းစားအခုမစဉ်းစားသေးနဲ့အဖြေဒီမမှန်မဲနေလိမ့်မယ်။ဘုရင်မရှိကပြောနေတာဆိုတော့အတန်ဒီနဲ့နှောက်ရှက်ပြီးတော့လေ။ငါရဲ့အကျိုးစီးပွားကိုတကယ်လိုလားတဲ့သူငါကိုတကယ်မြစ်တာရှိတဲ့သူလို့ကိုတကယ်ယုံကြည်စိတ်ချရတဲ့သူဘယ်နှယောက်တော့ရှိလဲ။အဲ့ဒီအဖြေကိုသိရင်တခါလေးပြောလိုက်မယ်။သိလား။ကိုကဘယ်နှယောက်ရဲ့အပေါ်ကိုတကယ်အကျိုးစီးပွားကိုလိုလားပြီးတော့မြစ်တာရှိတယ်ဆိုတာကိုအရင်စဉ်းစား။အဲ့ဒါအဖြေပဲ။ကိုက၄ငယောက်ကိုတကယ်မြစ်တာရှိတယ်ဆိုရင်ကိုကလည်းအဲ့ဒီ၄ငယောက်ကတကယ်မြစ်တာရှိလိမ့်ဟုတ်လားကိုကတယောက်မှကိုမရှိဘူးသိရှားပါလုံးနဲ့ဆိုရင်တင်ကြတယ်တယောက်မှမရှိသေးဘူးဟုတ်လားဒါကြောင့်ဒကာကြီးမိုင်းများကိုရဲ့အကျိုးစီးပွားကိုသူတော်ဘာကလူလားတာကိုမြင်မြင်နေဆိုရင်သူများရဲ့အကျိုးစီးပွားကိုလည်းကိုကလူလာရဒကာကြီးမလေးဒီကနေ့ခေတ်ပို့ပြီးတော့ဦးဇင်းတို့ဆိုးတယ်လို့ထင်အတုံးဆောင်ပစ္စည်းတွေအင်မတန်ပေါ်ပါတယ်ဒီခေတ်ဟုတ်လားဒါပေမဲ့လူတွေမှာအင်မတန်မုသိစားလောင်းနေတဲ့အရာတစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့မေတ္တာတရားပဲနော်မေတ္တာကိုအင်မတန်ရှားချင်လူချင်းချင်းစီကမေတ္တာကိုမပြောနိုင်ဘူးတိရစ္ဆာန်တွေကမေတ္တာကိုတောင်းရတယ်ခွေးတော်ကကိုယ့်ကိုအမိနဲ့ပြီးတော့တကယ်ကြည်သာတဲ့မျက်နှာလေးနဲ့လာတယ်ဆိုကိုယ်ကလည်းကြည်လင်းပြီးတော့ခေါင်းလေးပုတ်ပြီးပါရလို့အဲ့လိုလုပ်ပြတာမေတ္တာပါပါမေတ္တာပါဘယ်တော့မေတ္တာရတာတကယ်နဲ့ရချင်းစရာကောင်းပါလေမေတ္တာရတာအင်မတန်အေးချမ်းတယ်နော်အဲ့ဒါလေးကိုတကယ်ကူရင်းစားစီကလေးနဲ့ငါကိုသူများကမြတ်လို့တာကိုငါဘယ်လောက်ရချင်းတယ်လဲသူများကငါကိုအလေးထားတာကိုငါဘယ်လောက်တန်ဖိုးထားတယ်လဲအဲ့ဒါလေးကိုစဉ်းစားစဉ်းစားပြီးတော့အော်ဒါမျိုးလေးကိုလူတိုင်းလိုချင်တဲ့ကိုလို့နားလည်ပြီးတော့သူများကိုကိုကချမ်းသာအောင်မေတ္တာတွေပေးရအဲ့ဒါဆိုရင်လူတိုင်းမေတ္တာကုမေတ္တာကိုမရပါဘူးလားကိုကြောင့်သူများချမ်းသာသွားအောင်လုပ်ရမရောက်ဘူးလားရောက်တယ်ဒါကြောင့်မေတ္တာပို့ခြင်းဒီအင်မတန်အကျိုးကြီးရှားဘူးလေဟုတ်လားတနည်းသုံးပါးဦးတရားဖြင့်ချက်ခါဓမင်းကျွေးမွေးခြင်းတည်းရှားလားအဲ့ဒီငင်္ဂလေးရှားလားမရဘူးဦးရင်ဆိုတာကိုနားထောင်ခြင်းလို့မရဘူးလို့ပြောတာလားတကယ်ကိုမရတာလားတဏှိသုံးငါဥတရားဖြင့်ချက်ခါဓမင်းကျွေးမွေးခြင်းထဲမေရင်းစင်စင်တို့တည်းစားခြင်းသုံးပါးမြမေတ္တာပွားများကြိုးကြီးမာသည်ဘုရားမြတ်စွာဘိက္ခုနီတဏှိကိုမနက်ခင်းမှာဥကြီးတရားနဲ့ညခင်းမှာဥကြီးတရားနဲ့ညနေခင်းမှာဥကြီးတရားနဲ့အဲ့ဒါနဲ့ထိုက်တန်တဲ့ဟင်းတွေချက်ပြီးတော့ကျွေးတာမွေးတာပီးတာကန်းတာထက်လက်ဖြစ်တဲ့ဆံနွားတို့တည်းစားအဲ့ဒီအချိန်ကလေးတော့စစ်မှန်တဲ့မြစ်တာကိုပွားတာကပို့ပြီးတော့အကျိုးကြီးတယ်တဲ့အဲ့ဒါတန်ရုပ်ပါဠိတော်မှာမြတ်စွာဘုရားဟောထားဟုတ်လားဆိုလိုတာကစားပင်ရည်ဝိဇ္ဇာရည်ဖေးတာတဲ့ချစ်ခင်မြတ်လို့တဲ့သူအကျိုးကိုလိုလားတဲ့မြစ်တာစိတ်ကလေးကိုပေးတာကိုလူတွေကပို့ပြီးတော့ကြိုက်တယ်
ခုရလားဒါကြောင့်မေတ္တာကိုလူတိုင်းရခြင်းဒါကြောင့်လူတိုင်းရခြင်းတဲ့မေတ္တာကိုကြိုးစားပြီးတော့ပေးနိုင်အောင်ကြိုးစားရတယ်ပေးနိုင်ပြီဆိုရင်ပေးကြတယ်ပေးကြဖို့ပြန်ရနော်အောညာကောင်းတယ်တော့လောကကြီးကပေးမှရတာမပေးရင်ဘယ်တော့မှမရဘူးနော်မပေးဘဲနဲ့မရပါဘူးဟုတ်ရလားဒါကြောင့်လောကကိုပေးနိုင်အောင်ကြိုးစားရမယ်ပေးတဲ့ဘယ်ကနေထွက်သွားလဲစကားတွေကဘယ်ကနေထွက်သွားလဲကေတဝါယတိကြီးကနန်းတော်မှာအကောင်းကြီးစားပြီးတော့ကောင်းကောင်းမွန်မွန်နေရတာကိုမပြောလို့ဘာဖြစ်တယ်ရောဂါဖြစ်တယ်တိုးထဲမှာကောင်းကောင်းပါပါချူချူတက်တက်သိရွက်တူကလေးစားပြီးတော့သူနေခြင်းနဲ့လူနဲ့အတူတူနေရတော့ကျမရေတော့ဆောက်ကောင်းသွားတယ်ဒါလေးကနေထွက်သွားတာမဟုတ်လားအေးအဲ့ဒီမှာမြတ်စွာဘုရားကဘကမြမတဲ့သင်ဟာအဲ့ဒီဘဝတုန်းကလေကေတဝါဆိုတဲ့ယတိဖြစ်ပြီးတော့ဇံပင်ကြီးနေရအောင်အထုတ်ခဲ့ဘူးလေအဲ့ဒီတော့ကသင့်ရဲ့တပည့်ကြီးဟာငါဘောလို့မြတ်စွာဘုရားပြောပြတယ်ဟုတ်လားအေးအဲ့ဒါသင့်ရဲ့သတ္တုထားမြောင်ကုသိုလ်ကောင်းမှုမဆိုးပါဘူးကိတ္တကဥစဉ်ကိုကောင်းကောင်းကုညီတယ်ဟုတ်လားအဲ့ဥစဉ်တရားဟောတာတဏှာကြီးတောင်ကျိုးသွားပြီဥစဉ်ကမကျိုးသေးဘူးလို့ထင်နေတာနော်နောက်တကမကြီးမြတ်ဟုတ်လားအဲ့ဒီတော့မင်းတည်းရဲ့ကြောင်းနေလို့တော့မအောင်မီနဲ့တုတ်တန်လို့ဆုံးအောင်ပြောမှာနော်အေးဆုံးအောင်ပြောမယ်ဟုတ်လားအဲ့လိုမြတ်စွာဘုရားကသင်ရဲ့အင်မတန်ရှည်လင်းရတဲ့တက်တန်းတွေဟာသင်ပြုလုပ်ခဲ့တဲ့သင်ရဲ့ကံတွေသင်ရဲ့ကောင်းမှုတွေအဲ့ဒါတွေကြောင့်သင်အသက်ရှည်ခဲ့တာအခုအသက်ရှည်နေဆိုတာလေအရင်တုန်းကမြမဘုရားက9000ရှည်သေးတယ်အဲ့ဒါတွေကိုသင်မသိဘဲကိုလို့မြတ်စွာဘုရားကအဲ့ဒီမှာဂျမကြီးရဲ့အတိတ်ဇာတ်လမ်းကိုမပြောဘူးလားပြောတယ်ပြောတဲ့အခါကျတော့ဘုကမြမကြီးကမြတ်စွာဘုရားလည်းပြောလိုက်ရောစီမီပေါင်းအရာအထောင်ကိုထွန်းပြလိုက်လို့မြင်ရသွားတယ်လို့တဲ့သူမြင်သွားတယ်။ဟောဟုတ်တယ်ကို။ဒါအရင်အရင်ဘဝတွေကငါလုခဲ့တယ်။အဲ့ဒီဘဝတွေကဘဝတိုင်းဘဝတိုင်းအတည်ခြင်းနဲ့အဆုံးသတ်ခဲ့ရတယ်ကို။ပြီးတဲ့သောတုံးကသူမသိဘူးပြောနေတာနော်။မှန်ပါဗျာ။သူဂျမပြည်သားလည်းမြင်တယ်။ဂျမပြည်ကလွဲလို့လွံ့မြောက်ရအချားမရှိဘူးလို့သူတွေးကြနေတာ။တကယ်အဲ့လိုသူထင်နေတာ။မှန်ပါဗျာ။ဟုတ်လားမှန်ပါပါအဲ့ဒီမှာသူကအဲ့ဒီလိုအတိတ်ကြောင့်တွေကိုလည်းသူတည်သွားပြီဆိုတော့ဘုရားကသူအင်မတန်ကြည်ညိုသွားတယ်ပိတဲ့ရင်တည်တော့လည်းတည်တယ်လို့ပြောင်းလဲသွားတာဟုတ်လားမှန်ပါပါအဲ့လိုမြတ်စွာဘုရားကသူအင်မတန်ကြည်ညိုပြီဆိုတော့မှသူအတိတ်ဆက်ကြောင့်တွေကိုမြင်မြတ်စွာဘုရားကအဲ့ဒီမှာပြောတော့မှသူပါလို့လို့ဆိုတော့မြတ်စွာဘုရားကဖြတ်ပြီးတော့သူကအတွန့်တက်ပြန်တယ်ဘယ်လိုပဲပြောပြောတဲ့ဒီတကယ်စဉ်းစားကြတော့ငါလောက်မသိပါဘူးဆိုတဲ့အတိုင်းအတာမျိုးလာပြီးတော့ပြောပြန်အဲ့ဒီမှာမြတ်စွာဘုရားကဂျမကြီးကိုအချင်းမြမတဲ့ငါဟောဒီပထဝီအစရှိတဲ့လောကကြီးနဲ့ဒီမြမတွေအကုန်လုံးပါတယ်နော်အဲ့ဒီလောကကြီးရဲ့အကြောင်းကိုငါကောင်းကောင်းသိတယ်ဘယ်လိုသိတာလဲဆိုတော့တကယ်တမ်းကတော့လောကမှာဒုက္ခမှတပါအခြားမရှိလို့သိတာအဲ့ဒါကအကြီးကျယ်ပြောပြတာနော်ဒီဖြစ်ချင်းဖြစ်ချင်းဖြစ်အမြဲတမ်းပြောင်းလဲနေတဲ့ဒီလောကကြီးဟာတကယ်စင်စစ်ကတော့ဒုက္ခကလွဲလို့အချမ်းမရှိဘူးဒုက္ခမေဝါယေတံဘောဓိဒုက္ခတိတ္တိဝိတိသံနိညတရာဒုက္ခတံဘောဓိနိညာဒုက္ခနိရောဇတိဟောဒီလောကကြီးကဒုက္ခရေနာတွေဖြစ်နေဒုက္ခရေသာနဲ့ချုပ်နေဒုက္ခကလွယ်လို့အခြားဖြစ်တဲ့သောတရားမရှိဒုက္ခကလွယ်လို့အခြားချုပ်တဲ့သောတရားမရှိဒီမှာအနည်းရှိတယ်နော်မှန်ပါပါဘုရားအဲ့ဒီတော့မြတ်စွာဘုရားကလောကကြီးကိုသိတယ်ဆိုတာဘယ်လိုသိတာလဲလောကကြီးဆိုတာဆင်းရဲကလွယ်လို့အခြားမရှိဘူးလို့သိတယ်အဲ့ဒီလိုသိတဲ့အတွက်ကြောင့်လောကကြီးပေါ်မှာတွေ့ကြတဲ့မမောတယ်ဆိုတဲ့သမှုရိယတ္တတွေရှိနေပါမလားရှိနေပါဘုရားခင်ဗျားတို့ကျွန်တော်ကလောကကြီးရဲ့အကြောင်းကိုမသိဘူးလောကဆိုတာဘာပြောတာလဲသောတော်ကပြောခဲ့ပြီနော်လောကဆိုတာဒီခန္ဓာကိုယ်ကြီးကိုပြောတာဟုတ်လားအဲ့ဒါလို့လောကရဲ့ဘဝရဲ့အကြောင်းကိုတကယ်မသိတော့ကောင်းနေလို့ထင်တဲ့အထင်မှားတွေကကိုယ့်ရဲ့ကိုယ်ပုံကိုဖွာစီတာဟုတ်လားအဲ့ဒီလိုကောင်းနေလို့ထင်ပြီးဆိုမှတော့လူချင်းနဲ့ရချင်းနဲ့မမောတယ်ဆိုတာကတားလို့မရတော့ဘူးအဲ့ဒီလူချင်းပြီးဆိုတော့ထက်ရပြန်တယ်ထက်ရပြန်တော့ຢာတိုင်းຢာတိုင်းသောဘဝသည်ပြစီခြင်းတည်ဆုံးခြင်းဖြင့်အဆုံးသတ်ရတယ်။တရားဆိုတာအဲ့ဒီနည်းနဲ့နေတာ။ဟုတ်ရဲ့လား။ဒါကြောင့်မြတ်စွာဘုရားကဟောဒီလောကကိုငါသိတယ်တဲ့။ငါသိတဲ့အတွက်ကြောင့်ဒီလောကရဲ့ပုံမှာမမောတဲ့စိတ်တွေ့တာတဲ့စိတ်ငါမှာဘာမှမရှိ
大家练起来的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 练起来这个比亚利亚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 这个地阿德宝西的翻身他的阿德宝西这个地阿德宝个一门登对位的这个地的比马里国这个地的比马里国比马里国那地的比马里国比马里国独立的是唯一的比马里国哎那我比马里国今年比亚世界的书院翻身他的阿德宝的这个地这个地的这个翻身他的阿德宝的地这个不足的呢哎你们这个故乡飘进的亚摩的马里亚是不是说比较当年他的阿德伯古都飘起来的不可以阿德伯的都你来他们没路免耍平安的都不免你阿德伯都飘路免飘路免的都我的牛家免的不如见的连锁了该阿德伯古飘没亚路西林阳古飘没这么难讲呢你得阿德伯古飘没亚也把古飘没林阳古飘没所以我就第一道不明年第一道不不那不来也来那明年不来这个路第一道不明年的节目不那来不不来所以不都路第一的我会不来明年没来接到你拿来我最久年的我现在后来对我现在离析的路不好明年哦那不来的空间不来的都丢了一点呗哎你们别说别啊那明年我就比如如果我票没亚的林阳我票没林阳我票钱也都买得起超大没过喏你那个单独把路这都路里把你修成为你亚比如猫羊里把你批钱的时候行那这都买猫的一样的我这都问啥的这不过你他把路那你把都猫要了我就算那那我别说别了小门拉些的你一路的这一哎你们不如嘛妈妈的小门啦小门啦都是孤独的飘没呀林阳屋的飘没呀飘没的都把路都说了咕咕咕咕的都哎你都那么细的不理他呗哪里我都比较我都离开你的啊你们明年的都有看我哪里多没有啊那明年的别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 的该不能说算够米了哎你妈别妈一个这路嘛路路没要求的该算够米我的对话算够那个谢皮给你把丢了去的拿票没要的打他天天拿个票票了那算票都开开一点看见了吗别说别哎你妈看那个票钱吸引不灵又有哪里要丢啊你的不吸引不攀天比的别说别看那个票票没要了哎你都没明白了吗梦那个你没说别的嘎达里的不好的哎那个我现在的出路里吧你嘎达里有的比如你要把学的别说了想努力把你顾顾没明白的节目别安利的把你救了这卡没有吗不要把他说比如就这样的对了哎你就得掉了吗掉了吗对吧我现在就记得了吗掉了好了也说别人的不要接受比如就这样没办法好啦哎你看他的这个人啊都你是阿里妈古天香说别人的因为等你的这个他那他的我现在比如他比如他见面的心比较稳定的不一样不一样的我不一样的我不一样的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 南地沙那不巴地耶这个大力面上非常漂亮我们要不离不离巴大的对了他喊马不亚地各位不忘记你对对那不言沙比都个安利也帮助我的高为不为地能不忘记你把我下比如你家的特特话帮助耶
不问啥撇清撇清有没有数的不忘家说如果来讲这段话娘子不别工作真的没阿弟撇你那没有戏的也没说别的地方就是我的不忘你也不一定有人那年龄不忘你也把我年龄这不忘你也不多的也不一定有人年龄不过今天你们不相应的那么的要比的都快要你家的但是我的也不忘说的屁股里面的也说不下了不过也比安利的屁股里面的而你不忘你呀你们不相比的不忘你呀我不用那边的都快你的都问的屁股里的都是我的屁股里面的而你都面的对讲不过跟新不忘这时候的苦都不忘我们那比我的跟那妈那路线天妈见的我妈妈去了不你得不要管他们不对吗不忘也比那啥的我们也得不忘把你都要不就在你那边都要陪的那妈的在你家的那的话你也都快的我的你也得哎呦不忘啊这个是你都快的都快给几位路你也得对讲不忘也不嘛马路前的这期不忘也不忘马路上路天的真的哎你跟他的地图片天妈的怎么做吗是哦这个马路不行的这个天妈的怎么地气的对吧马路天的地气的气的马路上路天的面路的真的气的哎你跟他的地图片不忘也不楼盖也不嘛天妈的那里地不行的气的也是我不要的都就比外人了不忘也讲不地的也对讲不忘也不嘛啊天妈的的不不是不就有你就了你爱的路天妈的的不不是的也对讲南地上你的钱的那片的那是五八地虽然的的不该要的的不不是的不说路上啊楼嘎鸡也妈的压力不地的也对讲楼嘎也不嘛啊天妈的的不虽然的的不那么龙王西罗布后来你爱的干爱的别的因为在你的脑里该买面不我也比你我的面呢后来不我也比你个把你的不我也比你个五斤拿斤这一斤那么他干嘛就可以集结的比你的不你看他妈的五斤的别的就比你我比你的天空天里面အဲ့ဒါလေးနဲ့ဘေးမဟုတ်ဘူးလို့မဆိုလိုပါဘူးဘေးတွေပါပဲတကယ်ကတော့လေသို့တော့အဲ့ဒီဘေးတွေကိုဘာကြောင့်ကြီးရဲ့လို့ထင်နေတယ်ဆိုရင်ဒီချင်းပြီးဟူသောဘေးကြီးကိုမမြင်သေးလို့ဟုတ်လားဆိုကြပါစို့အဆင်မပြေမှုတော်ရုံတန်ရုံအဆင်မပြေမှုလေးတွေဖြစ်လာတယ်အဲ့ဒီအဆင်မပြေမှုကိုဒုက္ခလို့ထင်နေတယ်ဆိုလို့ရှိရင်ဒီချင်းပြီးဟူသောဒုက္ခကြီးကိုမြင်အောင်ကြည့်ကြည့်လိုက်စမ်းအဲ့ဒီကအကျံပေးကြည့်ရအောင်နော်အဲ့ဒီတည်ခြင်းဆိုတဲ့ဘေးကသိကြီးကျယ်တဲ့အတွေ့အကြုံအခုတွေ့ကြုံနေရတဲ့အဆင်မပြေမှုလေးတွေဟာကိုယ့်ရဲ့ဉာဏ်ထဲမှာဒါသိပြီးတော့အရေးမပါပါဘူးလို့သက်တမ်းသွားတယ်ဘုန်းတော်ကြီးမိုက်မြန်မှန်ပါဗျာဒါကြောင့်ကုဒုက္ခတွေကိုကြီးတယ်လို့ထင်တဲ့လူများဟောဒီနေ့ကျတော့ဒီခန္ဓာကိုယ်ကြီးကအော်ဟင်းကြီးညူနေရတဲ့အခြေအနေမျိုးခြေယုံခြေကားမှာမသက်တာပဲနဲ့အမြဲတမ်းဝေဒနာတွေခံစားနေရတဲ့အခြေအနေမျိုးရှောင်ဦးမှာပါလားစဉ်းစားနေမို့လားစဉ်းစားနေတယ်ဗျအဲ့ဒီလိုအခြေအနေမျိုးတွေကိုကြော်ဖြတ်ပြီးတော့ဩငါမြင်လို့တဲ့အရာတွေနဲ့ထာဝရခွဲခွာရတဲ့အခြေအနေမျိုးကိုလည်းရှောင်ဦးမှာပါလားစဉ်းစားနေမို့လားအေးအဲ့ဒီဘေးအကြီးကြီးတွေကိုမြင်လို့ရှိရင်ဘေးအသေးလေးတွေဟာကိုယ့်ကိုအချင်းချောင်းနိုင်တော့ဘူးအဲ့ဒါလေးကိုသိသိချင်းနောက်တစ်ခါမှပြန်ဒါရောက်တော်ယုံတန်ယုံအပြေလဲမှုလေးတွေကိုစာဖွဲ့ပြီးတော့ပြောမနေပါနဲ့အဲ့ဒါတဲ့ကြီးကျယ်တဲ့ဘေးကြီးတွေရှိမှအရန်နဲ့စောင့်နေပါလေဟုတ်လားမှန်ပါပါနောက်ကတကယ်လို့ကြားလိုက်နေတယ်ဆိုတာကိုသိမယ်ဆိုလို့ရှိရင်ဆူးဆူးတာကိုစာမဖွဲ့တော့ဘူးလေမှန်ပါပါဒီတစ်ခါမှပြန်မှန်ပါပါတော်ထဲမှာကြားလိုက်လို့ကြီးနေရတယ်ဆိုကြပါစို့စူးကြီးဘာလို့ချစ်လာလဲ။ဘုကိစ္စမရှိဘူးကြီးရမှာပဲလေ။စူးချစ်တာတော့လည်းပြောမနေတော့နဲ့။နောက်ကဘာလိုက်နေလဲ။အေးနောက်ကကြားလိုက်နေတာကိုမမြင်ဘူး။ဒါကိုပဲအာပန်းခင်းတော်လည်းရှောက်နေတယ်လို့ထင်ရင်တော့စူးချစ်တာကိုလည်းသူကစာဖွဲ့ပြီးတော့ပြောကောင်းပြောနေမှာပေါ့။ဟင်ဒီမှာကြီးမြတ်။တကယ်စင်စစ်ခင်ဗျားတို့ကြွတွေ့ရင်တော့မှာ
နာခြင်းဆိုတဲ့တည်ခြင်းဆိုတဲ့ရှောင်းလွှဲလို့လည်းမရတဲ့ပကတိကြားတဲ့ကြောက်စရာကောင်းတဲ့ကြားကလမ်းနေတယ်။အဲ့ဒါကိုတရားမတော်ဦးဇင်းတို့တွေကမမြင်တဲ့အခါကျတော့ဟင်သူ့ချစ်တာလေးကိုအခုလုပ်ပြီးတော့ပြောနေတာ။မှန်ပါဗျာ။ဟင်ဒီလိုချောင်းလုပ်တာမလို့လက်ညင်လဲလမ်းနေတာ။ဘာကိုကြည့်ပြောတာတိလား။ပုံမင်းကြီးကကိုယ်ကိုပြေးရတဲ့စကားနဲ့လေးကိုရေလိုပြီးတော့ဖြေရှင်းနေတာ။ဟာအဲ့
ဘဝဉ္ဇဉ်ကပြောတဲ့စကားတွေကလေဒါပေမဲ့တချို့သိဉာဏ်နဲ့လူတွေကြတော့သိဉာဏ်စိတ်တောင်ပေါက်တယ်ဆိုရင်ဘဝဉ္ဇဉ်ကပြောတဲ့ကိရိယာကိုမခံနိုင်လို့ဘာဖြစ်တယ်သိဉာဏ်စိတ်ပေါက်တဲ့သူပေါက်ယုံနေမကဘူးတချို့တတ်သေးသွားတဲ့သူတောင်ရှိတယ်တကယ်စဉ်းစားကအဲ့ဒီအတန်တွေကြောင့်ဘာဖြစ်သွားလဲဘာမှကိုမဖြစ်ဘူးဖြစ်တာကကိုကဖြစ်နေတာကိုကခံစားနေတာကိုကြီးချင်းနေတာကိုကအတိတ်ပဲနေပေါ်နေတာကိုဟုတ်လားအဲ့ဒီအတန်ကတော့အဲ့ဒီမှာပြောရင်ပြောပြီးပြီးရပြောက်သွားတော့တာပဲလေကိုကအဲ့ဒါကိုအတိတ်ပဲနေအမျိုးမျိုးပေါ်ပြီးတော့ဒါငါရဲ့အတ္တငါရဲ့ကိုယ်ငါရဲ့သိက္ခာတွေကိုအသက်မဲ့ဆော်ကားအကျဉ်းနဲ့နဲ့တချို့များဆိုလို့ချင်းငင်းငင်းလေးတော့မှစပြောထားတဲ့စကားကိုပဲဖြတ်ချီးတယ်လေဟုတ်လားဖြတ်ချီးတယ်လေမှတ်တာဘာနဲ့တူလို့ဆိုတော့မြန်လုံးလုံးလို့သိထားတဲ့ပစ္စည်းလေးကိုအမှတ်ရတဲ့ထုတ်ထုတ်ကြည့်တယ်လို့ပဲဗျာမင်းဒကမကြီးတွေဟုတ်လားအဲအဲ့ဒါကိုပဲအရသာရှိရှိနင့်ဘုံမှာတစ်သက်လုံးမကြည့်ဘူးနော်ဘာလို့တားတော့ဉာဏ်နေကြောင်းထုတ်ထုတ်ပြန်သားလားဟုတ်လားစကားတွေကဆက်ပြီးဆက်ရပြောလာတဲ့ဘယ်လိုရောက်ကုန်ပြီလဲမင်းဒကမကြီးများအေးကြားလိုက်လို့ပြီးနေရတာကိုဆူးဆူးတာကိုအလုံးလုံးပြီးတော့အလုံးတစ်ခုလုံးပြောနေပါနဲ့တိရဲ့ကြွေတာကိုတော့ဘာမှကိုပြောနေနဲ့အဲ့ဒီစကားတန်တွေတော့ကဟုတ်လားဒါကြောင့်ဒကာကြီးဒီမိုင်းမြာဘဝမှာတကယ်အသိဉာဏ်ရှိရှိရင်းရင်းကျက်ကျက်နေနေတယ်ဆိုလို့ရှိရင်အဲ့ဒီယူယူလေးပူရအောင်မဲနာရအောင်မဲသိရအောင်မဲဆိုတဲ့ဒီတရားလေးသုံးလုံးအင်မတန်ယိုးတယ်နော်အဲ့ဒါလေးကိုပဲအလူလုံးပတိတုံတကယ်ဉာဏ်နဲ့သက်ဝင်ပြီးတော့တကယ်လက်ခံပြီးတော့ဌာနလုံးဝရှောင်လို့မရဘူးနော်ဌာနလုံးဝရှောင်လို့မရဘူးဘယ်ချိန်တွေ့မယ်မသိဘူးသိကြတော့တွေ့လိမ့်မယ်တကယ်စင်စစ်ကတော့ငါရဲ့ဘဝမှာဟိုမွေကနေပြီးတော့ဖားကိုမြူလာမြင်ဖို့နေမှာတစားတစားနဲ့နောက်ဆုံးတော့ကုန်သွားတာပဲလေအစပိုင်းကတော့မွေနဲ့ဖားနဲ့ကတိတ်ပြီးတော့အစမတန်ဖားကတော်တော်ကြီးတယ်လို့ထင်ရတယ်ဟုတ်လားနောက်ခြေတော်ကလေးကနေမြူရင်းမြူရင်းနဲ့အဲ့ဒါတိဆုတိဆုနဲ့ကုန်သွားတယ်ဘယ်လိုကျုပ်တို့ဘဝကိုလဲအဲ့ဒါလိုမြူနေတာတစားတစားတစ်ဖက်တစ်ဖက်ဘာမှမကြံတော့ဒါပေမဲ့ကိုကအဲ့ဒါကိုခယူမဆိုင်ဘူးအဒီလည်းမထားဘူးအမှန်လည်းမရဘူးမရတော့ဘာလို့ဆိုတော့အချာကြီးနေရဦးမလို့လို့အရေးမကြီးတာတွေကအရေးကြီးတယ်လို့လို့အရေးကြီးတာတွေကပဲပြစ်ထားမှမသိဘူးဟုတ်လားအရေးကြီးတာတွေပြစ်ထားမှမသိအဲ့လိုနဲ့အလွယ်လွယ်အမှန်မှန်နဲ့ဘဝမှာအံမဝင်ဝင်မကြနေတာတော်ဦးဇင်းတို့လည်းအခုအသက်လေးတည်းရှိပါတယ်အံဝင်ဝင်ကြနေခဲ့တဲ့အချိန်လေးကနေနေလေးအံမဝင်ဝင်မကြနေတာနော်အဆင်မပြေဘဲနဲ့နေတာရှင်းစလဲအဲ့လိုနေပြီးတော့အဆင်မပြေဘဲနဲ့နေကြမဲ့မသားတွေများတယ်လို့ထင်တာပြောရတော့အားနာပါတယ်နော်ဟုတ်လားတို့တရားနဲ့တာလာရသေးတယ်အစိုးလေးခံရသေးတယ်လို့မအောင်ပြဘူးဟုတ်လားဒီဒါကြောင့်ဘဝမှာအဆင်မပြေဘဲနဲ့နေသွားရင်နော်နေကြတဲ့အဆင်မပြေဘဲနေရလိမ့်မယ်ဟုတ်ရဲ့လားဒါကြောင့်ဒကာကြီးဥမာကြီးများအဲ့ဒီအင်မတန်ယိုးတဲ့ပူခြင်းတာခြင်းသိခြင်းဆိုတဲ့ဘေးကိုမြင်အောင်ကြည့်ပါဘယ်သူမှရှောင်လို့မရဘူးနော်ယေရှုဘုရားမြင်နေဆိုတာလည်းအဲ့ဒါကိုမြင်တာပါပဲဟုတ်လားဒါပေမဲ့ယေရှုဘုရားကတော့ဒါတဲ့ပူပြီးတော့လေးလေးနက်နက်အများကြီးမြင်တာပေါ့ဗျာဟုတ်လားအေးအဲ့ဒါလို့ဘဝရဲ့ဘေးအဲ့လိုဘဝရဲ့ဒုက္ခတွေကိုအမှန်အတိုင်းမြင်တဲ့အတွက်ကြောင့်ဘဝရဲ့အပေါ်မှာမမောတဲ့သဘောတွေ့တာတဲ့သဘောငါမှမရှိတော့ဘူးအထင်မှားတဲ့သဘောလည်းမရှိတော့ဘူးတဲ့ဦးဇင်းတို့ကတော့မတွေကတော့ဦးဇင်းတို့တွေကတော့ဘဝရဲ့အကြောင်းကိုသိအောင်လည်းမကြည့်ဘူးသိအောင်မကြည့်တော့သိလည်းမသိဘူးမသိတော့အချင်းတွေကအမျိုးမျိုးလွင်နေအချင်းတွေမှားတယ်အထင်မှားတာကသူများအပေါ်တွေမှားတာမဟုတ်ဘူးဗျသူများအပေါ်အထင်မှားတာကသိကိစ္စမရှိကိုကိုကိုအိုးကိုအထင်ကမှားနေတာသဘောပေါက်ရလားဒီလူတွေဉာဏ်ရှိပါတယ်မျက်နှာကိုကြည့်တာနားလေကြီးအကြည့်ဝတွေ့ရအားရှိတယ်ဦးဇင်းပြောတာဟ
ဟုတ်လားအေးအဲ့လိုအဲ့ဒီကာထာကလေးနော်ဘဝရဲ့အကြောင်းကိုအမှန်အတိုင်းသိတဲ့အတွက်ကြောင့်ဘဝကိုငါလုံးဝအထင်မှားတော့ဘူးလုံးဝကန့်ကြီးတဲ့စိတ်နဲ့မရှိတော့ဘူးလို့မြတ်စွာဘုရားကဗကပမာကိုအဲ့လိုပြောတာအဲ့ဒီလိုလည်းပြောလိုက်ရောရှင်မာပေါင်းတသောင်းဒီနေ့ဘယ်လောက်လဲရှင်မာပေါင်းတသောင်းတချို့ကသောတာပန်တချို့ကသက္ကရာကတချို့ကအနာကတချို့ကယဟနာဖြစ်တယ်ဒီနေ့တရားဟောတာတဏှာကြီးတောင်ပွဲတော့မယ်မပေးတဲ့တွေကလည်းအင်မတန်များတော့ဦးစင်းကတရားကသိမ့်မသိရင်လည်းဘူးဟုတ်လားစကားပြောကလည်းဒီအခုပြောနေတာအင်မတန်ဉာဏ်နေတယ်ဆိုတာဦးလည်းသိတယ်နော်ဒီပြင်ဘုန်းကြီးတရားကြီးပြောတာလည်းဦးနဲ့တရားကြီးဘောတော့ပြောတာလည်းအတူတူတော့များတော့ချက်မလားမသိဟင်ဒီမကြီးများဒါပေမဲ့နားတော့လဲတယ်မဟုတ်လားအေးအဲ့ဒီလိုမြမာရီကျွတ်တန်းဝင်မြမာရီကျွတ်တန်းဝင်တော့မနက်ကတစခန်းထလာပြီးတော့ပြီးတော့မှတော့ဒီမကြီးများပြီးတော့မှမနက်ရောက်လို့တရားပြန်လေသွားတယ်လို့မအောင်ပင်ဟုတ်လားတကယ်ပြန်ရောက်လာတာမနက်ကမနက်ကဘယ်လိုစဉ်းစားလဲဆိုတော့တိုင်ပါတော့ဖေဟောပါအေးမနက်ကဘယ်လိုစဉ်းစားလဲဆိုတော့ငါလျှောက်ပြီးတော့နဲ့နေနေတော့ယဟန်ကြီးကိုရမတရားတွေဟောလိုက်တာဟောဒီပြမာတွေငါရဲ့နေကနေထွက်သွားပြီတဲ့အဲ့ဒါနဲ့ तू ကတိုးတော်တောင်စိတ်တူတယ်လို့ဆိုမန္တကအဲ့ဒါစိတ်တူပြီးတော့အဲ့ဒီပြမာကိုဝင်ပူးပြီးတော့ထပ်ပြီးတော့ပြောတယ်ဘယ်နဲ့ပြောလဲဆိုတော့ယဟန်ကိုရမတဲ့ဤငြိမ်းချမ်းကြောင့်လွတ်မြောက်ကြောင့်တရားကိုသင်သိတယ်ဆိုရင်လည်းအဲ့ဒါလေးကိုခံစားပြီးတော့အေးအေးဆေးဆေးသင်သင်နေပါတဲ့ဟောပိဋကသူကမနေနိုင်နေတာနော်ဘာနဲ့ဆိုတာအခုလည်းမနေနိုင်ဘူးသူကတံမြေရလွတ်အောင်လုပ်တဲ့သူကသူကတတ်နိုင်ကြတဲ့အနောက်ရှက်ပေးဖို့အရန်နဲ့ရှိဟုတ်လားအဲ့ဒါသင်သိတယ်ဆိုရင်အင်းနဲ့အင်းအင်းနေပါတဲ့သင်ရဲ့တပည့်တွေတာဝကတွေကိုသင်သိတဲ့တရားတွေကိုသင်မဟောပါနဲ့တဲ့သင်သိတဲ့တရားတွေကိုဟောတော့သင်မှာတပည့်တွေကဝိုင်းတော့သင်ကအဲ့ဒီတပည့်တွေရဲ့အပေါ်မှာတွေ့တာမှန်မောတဲ့တန်ရုံးတဲ့စိတ်တွေနဲ့နှင်းသားရရှိမှုတွေလားမဟုတ်လားတဲ့ဟုတ်ကျိုးနဲ့ပြောတတ်တယ်နော်ဘုရားကိုသိတာသင်ကတရားတွေဟောတရားတွေဟောတော့သင်မှာတပည့်တွေကရှိအဲ့ဒီတပည့်တွေနဲ့သင်ကပြောပြီးတော့တပည့်တွေပေါ်မှာမှန်မောတဲ့စိတ်ကြီးနဲ့သင်နေလို့ရှင်နှင်းပြင်းအပေကြလိမ့်မယ်တဲ့ကဲအဲ့ဒါကိုသူကတက်တည်နေနဲ့ရှောက်ပြောတာရှင်းတော့ကတမနာပြမနာဆိုတဲ့ပုံကိုယ်လေးလဲသူတို့တည်တာကိုတည်တဲ့အတိုင်းမနေဘဲနဲ့သူများရှောက်ပြောတော့အဲ့ဒီတမနာပြမနာတွေတည်တော့အပေရောက်ကုန်မှာလေဒါကြောင့်ယဟန်ကိုရမတဲ့ရှင်းတော့ကကိုတည်တဲ့တရားကိုသူများမပြောဘဲနဲ့အသာလေးနေတဲ့လူတွေတည်တော့ဂျမဖြစ်တယ်လေဒါကသူကအကျဉ်းမြင်သားလေအောင်ပြောတာနော်ဒါကြောင့်သင်တည်တဲ့တရားကိုသင်မျက်မှောက်ချင်းချင်းသာသာခံစားပြီးတော့အသာကလေးနေပါတော့လားဘာကြောင့်သူများကိုတရားတွေဟောပြီးတော့တပည့်တွေများတာကိုရင့်မှုပြီးတော့နေရတယ်လေတရားကိုလည်းဆွတ်လဲဆွဲတယ်နော်အဲ့ဒီလိုပြောတော့မြတ်စွာဘုရားကမနာတဲ့သင်ပြောနေမှငါသိတယ်တဲ့ဂျမာပြောနေတာမဟုတ်သင်ပြောနေတာငါသိတယ်သင်မနဲ့ပဲတဲ့ငါရဲ့အကျိုးစီးပွားကိုလိုလားလို့သင်ပြောတာမဟုတ်တကယ်ကတော့သင်ဟာအကျိုးစီးပွားမဲ့ကိုလိုလားပြီးတော့ပြောနေဟောဒီဂျမာတွေကိုသင်ရဲ့ပိုင်နဲ့နေကနေသင်မလွတ်စေခြင်းလို့သင်ပြောနေတာအဲ့ဒါငါသိတယ်အဲ့တော့သင်မလိုပဲပြောပြောငါကတော့ပြောမှာဒါပေမဲ့သင်သိအောင်ငါပြောလိုက်ဦးမင်းတွေငါမှတရားဟောသည်ဖြစ်စီတရားမဟောသည်ဖြစ်စီဟောဒီတတ္တဝါတွေရဲ့အပေါ်မှာချစ်ချင်းမုန်းရင်းဆိုတာလုံးဝမရှိဘူးတာတိကုံနဲ့ပြည်စုံတယ်လို့ဆိုတာနော်ဆိုလိုတာကတပည့်တွေကိုတရားဟောလို့တချို့မကြိုက်တဲ့လူရှိမယ်မကြိုက်တဲ့လူကမုန်းမယ်ပေါ့နော်အဲ့ဒီလူမုန်းလို့အဲ့ဒီလူကငါကပြန်မုန်းတယ်ဆိုတာရှိငါပြောတဲ့တရားကိုတချို့တအားသိသဘောကျလို့ငါနားမှာဝိုင်းဝိုင်းလေနေလို့အဲ့ဒီလူကငါကပြန်ပြီးတော့မြင်လို့လေချစ်တယ်လို့လည်းရှိငါမှအဲ့ဒီလူတရားဟောခြင်းမဟောခြင်းကြောင့်ဘာမှပြောင်းလဲမှုမရှိဘူးဟောဒီတတ္တဝါတွေရဲ့ပုံမှာချစ်ချင်းမုန်းခြင်းမရှိဘဲနဲ့ပဂတိတည်နေတဲ့ဒါတိကုံနဲ့ပြည့်စုံဒါကြောင့်သင်ချင်းတို့တတ္တဝါတွေရဲ့ပုံမှာငါမမောနေတယ်ဆိုတာအဲ့ဒါမဟုတ်ဘူးနော်ဒါပေမဲ့လို့ငါကတော့တရားကိုပြောရမှာကျွတ်ထိုက်တဲ့တတ္တဝါတွေကျွတ်အောင်ပြောရမှာပဲသင်ကိုငါသိတယ်လို့ပြောလိုက်တော့အဲ့ဒီမှာမန္တကမျက်နာမသာမယာဖြစ်ပြီးတော့ဒီမကြီးကနေထွက်ပေါ်သွားတယ်လို့ဆိုအဲ့ဒီမှာပဲမြတ်စွာဘုရားကယဟန်တော်တွေကိုချက်သားတော်အဲ့ဒီလိုငါဘုရားတရားဟောလို့အချွတ်တရားရရတဲ့တသောသောဂျမာတွေကဩယဟန်ဂေါရမဟာအင်မတန်ကြီးကျယ်တဲ့အစွမ်းနဲ့ပြည့်စုံသွားပြီဆိုအောင်လွတ်မြောက်မှုမရသေးတဲ့ပုဂ္ဂိုလ်တွေကိုလွတ်မြောက်
地面木木西里的狗狗里头地面啊就那双马背双路那个完毕了什么样的那个路就比较没说的样子哎呀那个裤子欧克查有也都不敢做欧奇的吧一年为你也七年嘛太你懂了什么鸡也将我地比了什么鸡我短比了七出去的将我边疆比了别说别的这个表达的亚洲的我表达这里就表达了什么你们的那都表达你跟我出发后来的该买面你就不知道了都叫个你跟我出发比出了你跟我出发了吗后来你跟我出去没有你跟我了出发了没有这个楼干嘛哎呀你们说屁啦比人别呀不啦比人漂亮了后来啊比出了家来嘛气的啦后来啊过来呗这样啊比出了然后这个买面这个音乐这个我先说你跟我就表达这都在我把音乐这个我先表达给说这个音乐买面不表达的话表达结果拿汤比了谁贴嘛喵喵的对哪里看啥哪里身上哪里去不多的没路线都贴嘛的嗯贴了哎都得贴什么的地方啊都啊就跟那孤独高不离阿托克的干酸的叫高哪里去的会了高哪里露露高哪里去的会了那边阿片哪里海马里那高哪里露也露高哪里去里面后来大家露也露去哪里看到哪里对的看高哪里露哪会心里里的情吗高哪里有露比的尽量不压于不露不啦露的大家不是露弟弟的那么多娘也就是的那么的可露那其他比的但那个娘超越北京片不过也是满的你打了系列里面系列高面都压力不压昂修那压力不他不会误解比的就来打了不啦你一度他家的一度心里交度他家的交度心里那边你们都也高面的双礼物他高面的双礼物那么大的我告别了比你现在要把戏够了第二大比的帮助的帮助那边才第二列说高护理物就你家的保护理物够了你高护救人救人高护第二年高的路哪里比了高富贵的这样的人家上下人家把戏够了大家不清楚不过都在压力不累习惯吧的不过也离那些电影里不免说比较地面嘛的说到过来哪里比如就几乎都是一些哪里来习惯吧的比如娘就这些的哪里跟哪里你哪里呢稍微前提不过也你打的系列是一般嘛的哪里最近的系列不见都习惯吧的后来你还都习惯这里呢什么你们的那个都掌握我现在说话的呀好吧你的不必要送大家也好好吧我就打发命了的看都打发地位打打发不打都把为那个打都可以把我丢地我就打发命了的看都打发地位打打发这么都把为那个打都可以把我丢地我都打发命了的看都打发地位打打发这么都把为那个打都可以把我丢地地都马嘎地亚那比达宝给都到王都萨达阿龙诺达达瓦南达都阿达瓦米格拉罗基达古德拉高苏德亚米格拉瓦瓦地瓦瓦都高苏阿罗地皮德古加瓦西德里地都马嘎地亚那比达宝给都到王都萨达阿龙诺达达瓦南达都阿达瓦地瓦达米米鲁卡那古马桑杰尼加古纳达你们都一把手机你家工作的秘密都有啊秘密都大的秘密都给我把手机手机你家工作两边的工作帮助吧列位来看都工作我们对手手都不能要吧记得的地图马干地地亚那比的帮助的王都杀的阿龙的德德瓦那大路啊大巴古大路啊为哪金阿瓦路天主不阿坤诺穆家的苏州都大巴别人古道别都也得古地说阿杜伯德杜家的高大巴德瓦路啊为哪
แม่ลีนังภูรีนังนิพพานิยะติอุโสโตสิรันโตเตยะโรปิยะติโกเตโซอาตุโภโตตุจะละกังตะวันตังอนุวังวีนาแม่ลีนังภูรีนังมังกะตะลียะปะตะลียะอุโสโตสิยะโตริยะตะกาชิยะตุเนตะวะตะมุติตะกาชิงกังชิยะปองโตเยตะโกเตโซอาตุโภโตตุจะละกังตะรานิโยญะมาเวกะวะสะยะเฉยชีไรเฉยชีไร ทุกข์โกสิกะเปียจอมมาฉันตาเนชีระกุมีบวชดูก้องสว่างมะเตผิดโตมูจะบาสิตะทีทุเรมุสุสุวาจิเสจะอะเปวุไปบะเยจิระสงฆ์ไข่ฤอุไตสอกะบาติเปียอะเยนู ที่เราต้องใช้เนี่ยต้องไปวิจัยเนาะที่เราที่เราดูเสียใจดูเสียใจเลยกาจีอู่อ่างชูเวนดูมาจีตรงยามยามมูมูอะไร ท่านตัวเยี่ยมมาเยี่ยมชีดีจังดีกว่าไล่มาหน้าหนึ่งก่อนเนาะปีมาตัวที่ชีวิตของพระเจ้าพี่เราคือยูอามาบอกเนาะพี่เราตระการีอุเชอองตระมาจีตรงในในเอฮะอารมณ์ปิดตาสุดนั่งสุดบอกพี่เราชีลูกท้าใจเลยอะไรเนี่ยปฏิบัติเราสมดังเนี่ยมีอะไรมาพี่เราจะการีนี่เนี่ยมีอะไรเจ้าจิมาเพราะฉะนั้นเสนาอีสังอาอย่างปีเมลูกเจ้าท่านนะ ชิมินิจันนี่เอาละกระดิบยามาสูงเนาะจีเลียนอีเมียเชิดูยาฤกวาดายวินพิญญาช่วยเหลือกูเวเป็นเพียงยิ่งเสียงจีเลียนอีเมียรู้ชิดูเรื่องอะไรมาเอ็งรู้สุดท้ายเมื่อรู้ตอนอยู่มากันเอาสูบยาจีเย่ละเอาทั้งที่เขาพบยาเม ที่กามาจีมีอะไรเขาดูยิ่งนิบาลีก็เต็มละจีเลียนอีมีอะไรรู้ยังมีประวัติเวทีนี้ช่วยเลยกูเวเป็นยิ่งเชื่อเสียงจีเลียนอีมีอะไรรู้จีดูยังเลยอึดใจจีเอ็ดบอกตัวว่าเลี้ยงสโลพยาจีกับเจ้าพยาปีเดียร์อันนี้จีสุดาจีเนี่ยเสียมาจังนะ เอาละอันนี้ดูดูเรื่องยี่จีเรื่องพยองเซนเซเรื่องจีโกตุยาเรื่องเจ้าพยาธิบีดูดูเรื่องตัวนั้นมาชีเรื่องโลวาโดดันโบฮาอันนี้จีเรื่องพยองเซนนั่นเซนบีเรื่องอะไรอย่างตัวกลางเรื่องเก็บชูเซนได้กูกูเรื่องพี่พยาศีดูสุดท้องใครนะอันนี้เด่นเนาะอันนี้จีว่าเขาอยู่สีดาวกูเปล่าอันนี้อันนี้จีสีเรื่องเป็นมาเลยสีมาเลยอันนี้จีสีเรื่อง อันนี้จีจารอจีเนี่ยเสียเลยอันนี้จีจารอเตียรีอุดรจีเนี่ยเสียเลยแล้วเดี๋ยวอันนี้เราว่าเส้นทางยังไงจีเอ็กคงตัดดีจีเอ็กส่วนตุ้มยูหลับเส้นนี้ก็เปลี่ยนแล้วจีดูดีจีเอ็กเด็กก็ยี่ชานี่นู้จีดูจีเนี่ยก็คุยโพสิ่งนู้เส้นก็เปลี่ยนแล้วจีสุดาบาลีจีสุดาหนึ่งบัดดีต่อเลยยังสามจี ซาลองหมดได้กี่ล้านปลอกขยะขึ้นแต่ละยี่ใบเท่าตัวละเนี่ยอันนี้ซาลองยิ่งวิ่งนะเจ้าตัวนับไปสามปีนับไปนี่กูลองยิ่งหมุนยิ่งเอจีไอ้สันนี่เด็กกูลองนี่เด็กยิ่งชูเล็กเด็กขาเล็กเอตัวกูละกูลองยิ่งหมุนยิ่งเอจีเนาะต้องนับไปดูอันนี้เอจีกูตั้งเส้นเส้นยี่เนี่ยสิได้อันนี้จีเนาะตั้งเส้นตัว ยี่มาคงตัดดีบอกมีอะไรสิ่งเด็ดอันนี้ก็เอริตรงกูน้องดูมาอีเมียนับไปดีสามสี่นับไปดีผู้เราเนี่ยกูยี่เอซีนับไปดูอันนี้จีกูนั่นเส้นสิ่งแต่ยี่คงตัดดีจะมีตรงอยู่เอริคงตัดดีจูสิ่งเด็ดจีกูผู้ยาเลยด้วยจ้ะเอริคงตัดดีมีเนี่ยเส้นเส้นตู้เลยเด็ดคงตัดดีอย่าไปยัง เตียงยาเบียสีรูปเดียวเตียงสุดเลยจะมาเลยเว้ยที่ยี่คงตัดที่ตรงนี้เนี่ยจูเร่ปงตระหนี่สีเนาะนับไปที่เตียงมาสามสีรูปเดียวเลยเนาะเอ้ยเอ้ยที่มาสามสีรูปเดียวเลยเนาะเอ็งรูปเตียงมาเลยสามสีเด็กรูปเดียวเลย
那我今天讲的那些嘛，牛牛不嘛比，今个路来的不够，啊，家牛阿妈的比着了，一个人在前几年的经过对路，到那样的时候，看那个傻逼比着，抢哪抓的，这样也难过。其他的路，其他的路，那比多的不多嘛呢，先讲啦。后来，那边上面过来的后来呢，其他的路，大家这样说啦，傻逼。ကိုယ်ကမလို့ဦးနေတယ်တွေကလူချင်းမှုတွေမမုန်းမှုတွေနဲ့တစားတဲ့စားနေတဲ့အစာကမပြေသေးဘူးလေ။ဘာတွေစားတာလဲ။အာယုံတွေကိုစားတာပေါ့နော်။အဆင်းတွေကိုရချင်တယ်။အတန်တွေကိုရချင်တယ်နော်။အဲဒီအစာကဘာလို့မပြေတာလို့ဆိုတော့တရားတည်းဟူသောရှင်ကိုမတော့ရသေးဘူး။တော့ရတော့လည်းပဲအစာပြေတော့တဲ့အတိုင်းတားချီဖိုက်ခြင်းမရောက်သေးလို့ပေါ့။ဟုတ်လား။ဒါကြောင့်အစာပြေနေတဲ့ရေကိုတွေ့ရတဲ့အတွက်ကြောင့်အစာပြည့်ရင်အစ်စ်ဖြစ်တဲ့တရားရပါရစေလို့ရှိရပြုရှင်ပြီအဲ့လိုဆုတောင်းလိုက်ဟုတ်လားဒါနံပါတ်1နော်နောက်ရေရဲ့ဂုဏ်တတိနံပါတ်2ကပါလဲပူလောင်ခြင်းကိုရေအေးစေနော်ဒီချိုးလိုက်ရရေတဲ့စိတ်လည်းအဲ့လိုအဲ့ဒါလည်းမြတ်စွာဘုရားဥပမာပေးတာရေကနေဝင်စိတ်လိုက်တယ်အေးသွားအဲ့လိုပဲတရားရေတွေကိုစိတ်လည်းရတယ်ဆိုရင်အေးချမ်းသွားဟုတ်လားဒါကြောင့်လောဘဒေါသမောဟတို့ကိလေသာအပူတွေနဲ့ပူလောင်နေတဲ့စိတ်နှလုံးကိုတရားတည်းဟူသောရေထဲကိုနှစ်ပြီးတော့စိန်ထားပါရစေ။အဲ့ဒါပါပါလေ။ဒီတော့ဆိုလိုတာကပူလောင်ခြင်းကိုငြင်းချေတဲ့ရေကိုတွေ့ရတဲ့အတွက်ကြောင့်ပူလောင်ခြင်းအစ်စ်ဖြစ်တဲ့လောဘဒေါသအပူတဲ့အလောင်းတက်တဲ့အပီးတိုင်းငြင်းမရစေ။အဲ့လိုဆုတောင်းရ။အဒီမေပကောင်းမလား။ကောင်းတယ်။နောက်ရေရဲ့ကိုယ်တည်းနံပါတ်အညီအကျေးကိုတန့်ရှင်းစေတဲ့ပဂရိအညီအကျေးကိုတန့်ရှင်းစေတဲ့ရေကိုလှူရတဲ့အတွက်ကြောင့်ဒါရေအတွက်ရှင်နေစမ်းတာနော်ကျော်လေးကလူတွေချိုးကြမယ်သူတို့ရဲ့ခန္ဓာကိုယ်မှာကပ်နေတဲ့ဂျီညိုတွေကိုပုတ်ဖြတ်ပြီးတော့ဆေးကျော်ကြမယ်ဘလူလူတွေရေကြောင့်ဒီလူတွေတန့်ရှင်းသွားတယ်တဲတဲ့လူမျိုးတို့ရဲ့ကိုယ်တွင်ကိုယ်ပန်းနော်အထူးသဖြင့်ကိုယ့်ရဲ့စိတ်တဏ္ဍာမတဏ္ဍာရီလုံးကပ်ပေးလာတယ်ရစ်ပေးလာတယ်လောဘဒေါသမောဟညစ်ပေတဲ့ဓာတ်တွေလုံးဝတန်ရှင်းပြီးတော့ရှင်ကျေရရစေအရိယာဆိုတာဖြူစင်ခြင်းလို့အဲ့လိုအဓိပ္ပာယ်ဖတ်တာမဟုတ်လားဗျာဟင်တကယ်ယူမိုင်းလဲပုထုဇဉ်ဆိုတာကတော့ကြောင်းမြန်ပေါ့ညစ်ပတ်ပေခြင်းဟုတ်လားပြောရတာမကောင်းလည်းမကောင်းပါဘူးမကောင်းမင်းကြီးအဲ့ဒါအမှန်ပဲလေဟုတ်လားအေးဒါကြောင့်ဖြူစင်တန်ရှင်းစီတဲ့ရေကိုတွေ့ရတဲ့အတွက်ကြောင့်ဣရိသာအငြိအကျင်းကိမ့်ပြီးတော့တကယ်အရိယာတော်တော်စင်အဖြစ်ကိုတဏှာနိုင်ပါရစေလို့အဲ့ဒါလို့ဆုတောင်းရမယ်ဟုတ်ရဲ့လားဒီအဲ့ဒါကတော့ရေနဲ့ပတ်သက်ပြီးတော့သောတော်ကတရားနဲ့ချင်းဟောမယ်လို့စိတ်ကူးထားတယ်ဦးစင်ကအဲ့ဒါပြောချင်ရတယ်ဥဒေယျလျှောက်ပြောလိုက်တာအဲ့ဒီကိုရောက်မတော့ဟုတ်လားဒါကြောင့်မလို့ဒီဘုမဦးစင်ပြောလိုက်တယ်နော်အေးတမိနစ်ပဲလို့တော့တကယ်ကွက်တည်ပဲဟုတ်လားစေနာရီ15ဇင်တရားဟောတာတဏှာရီခွဲနည်းနည်းတော့ကြုံမှာပေါ့နော်ဒီအားလုံးအတော့ဦးစင်တို့ပြောချင်တာလေပြောလို့အတိုင်းအတာတစ်ခုချင်းပြီးသွားပါပြီဟုတ်လားဒါကြောင့်ရေလူကြတဲ့ပုဂ္ဂိုလ်တွေကျောင်းလူရံနဲ့ပတ်သက်ပြီးတော့အများချမ်းသာအောင်လို့ရတယ်ပြောကြတကယ်ချမ်းသာတဲ့ချမ်းသာမှာဒီဗန်တရားတို့တရားများကိုရပါရစေလို့ဆုတောင်းကြရပေါ့နော်အေးအားလုံးလည်းပဲထိုက်တဲ့ကုသိုလ်ကောင်းမှုတွေပြုကြတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်ကုသိုလ်ရှင်တွေဖြစ်ပါတယ်သူတစ်ဖြင့်တရားနာထားတဲ့ကုသိုလ်တွေပူဇော်ထားပါဟုတ်လားမှန်ပါဒီကုသိုလ်ကောင်းမှုတို့ကြောင့်ဘုရားတပည့်တော်တို့မညံပူဇော်ရပြီးတော့ဒုက္ခခတ်တဲ့ငြိမ်းပါရစေလို့ဆုတောင်းကြမယ်ပြီးရင်အသက်ထင်ရှားရှိမရှိဖြစ်တဲ့ဘောဘာမိဘဆွေမျိုးသားချင်းတို့ဆက်သာအလုံးစုံတတော်ဝင်အညီအမျှရပြီးတော့ချမ်းသာကြပါစေလို့အမြဲတမ်းပေးဝေခြင်းအားလုံးဤညာညာလိုက်ပြီးတော့ဆိုရရအောင်ဟုတ်လားမှန်ပါပါပြန်လိုက်ပြီးတော့ဆိုကြမယ်အရှင်ဒီလိုချက်ဒီရေကိုကြည့်တာနော်အရှင်ရဲ့ရေကိုကြည့်တာကုလိုကောင်းလို့ဆိုတာရေနဲ့တူတာလေအများကြီးရှိတယ်နော်အားလုံးလည်းအေးချမ်းပါစေဒီစိတ်ကလေးနဲ့အရှင်ဘုရားဘုရားတပည့်တော်တို့ဒီတနေ့ယခုဓမ္မဒါနာဓမ္မပူဇာဓမ္မတဝနာဓမ္မဒေသနာဘုရားအလှူဘေးသူကြရန်ဘေးသူကြရန်ချိန်ခါ၌ချိန်ခါ၌သူရံငယ်ပြီဖြစ်တော်စ
ဆက်ရည်တွင်းဒီကံဒီကံသဗ္ဗင်ကြောင့်သဗ္ဗင်ကြောင့်သစ္စံကံသစ္စံဆရှိသောသာတိသောအများအကျိုးရှိရာအများအကျိုးရှိရာအများချမ်းသာရာအများချမ်းသာရာချမ်းသာကြောင့်ဖြစ်သောသာတိသောကုသိုလ်ကောင်းမှုများကိုကုသိုလ်ကောင်းမှုများကိုပြုလုပ်ကြပါကိုဤပြုလုပ်ကြပါကိုဤရှင်ဘုရားသီလကိုလေသီလကိုလေ၆တိရပါကုန်ဤသာတိရပါကုန်ဤရှင်ဘုရားရှင်ဘုရားတရားတော်မြတ်ကိုလေတရားတော်မြတ်ကိုလေအာယုအာယုကြည်ညိုကြပါကုန်ဤကြည်ညိုကြပါကုန်ဤရှင်ဘုရားရှင်ဘုရားဒီကောင်းမှုဒီကုသိုလ်တို့ဤသောတတိယသာတိယမြင့်မြန်ပူညာမြင့်မြန်ပူညာဉာဏ်နိဗ္ဗာန်ကိုဉာဏ်နိဗ္ဗာန်ကိုဉာဏ်မြတ်ထုတ်ချဉာဏ်ပေါက်ဖြူရပါလို့ဤသာတိယရှင်ဘုရားဉာဏ်ဒီကောင်းမှုဒီကုသိုလ်တို့ဤသောတတိယဘုရားကကိုသက်ထင်ရှားရှိမရှိဖြစ်ကုန်သောဘုရားမိဘပြမျိုးသားချင်းတို့အားစာထား၍၎င်းသာသနာတော်ဆောင်မြတ်များစာထား၍၎င်းသုံးချက်တော်ရှင်ဤကုန်သောဘုရားအနန္တတို့အားသတ္တုထမြတ်ဘုသူဤဘုဘာကကိုဘုဘာကိုဤဝိမာပါဤဝိမာပါဤမြရာကြ၍ကိုစိတ်မဖြာကိုစိတ်မဖြာဈာမဈာမချမ်းသာကြသည်ဈာမချမ်းသာကြသည်ဖြစ်ကြပါစေတော်